สามพันเดือดดูว่ามีสิ่งมาบาร์เดือดดูโลพี่นี่มาบ่มีเนี่ยมีมาไม่บ่มีเนี่ยด้วยอาจารย์เฉดเลยยามาไม่บ่เออสามพันเดือดส่วนเดียวพี่น้องจ้าร่าบ่เวเออมีสิ่งเนี่ยจีบีโรมานานเนี่ยจ้าเนี่ยอะไรนี่บ่เวเออสามพันเนี่ยมีเรื่องมีไหมจ้าเลยจ้าไหมมีจ้าไม่ใช่เว้ยเนี่ยจันทร์รู้ว่าโลกเอาไปลุยเส้นยามาเลยเออจันทร์รู้มันเลยเด็กดูกัน ยังนู้นว่าเราทูจงลูนั่นไม่ได้บาร์เลยเราทูจงสุราโกจันโอกาเป็นลูกพันสุเลสโรกูกูเลยงาทูจงมาลูเบียวราดีมาทูจงเนี่ยดูรีบเชื่อบาร์เลยอันนี้ดูงานนี่เป็นเราทูจงเนี่ยทูจงเนี่ยลูเบียวขันยาบีโซยโนแต่แกทูจงเนี่ยดูบ้าไอ้ที่ทูจงมูอ่ะด้วยยี่ดูเบียบูลูบาร์เลยสามเอ็มูรีเบียบูลูบาร์เลยลูกสามูรีเบียบูลูบาร์เลยไอ้ลูกเบียในมูโซยเป็นธรรมะจงเชื่อกันรอ จันโอรุเสียยิ่งมันดูมันไม่ใช่ท่าเดียวสู้ดูบิวเลวบาร์เลยเออสู้สู้สุราโรพัชชูจินลีลาจินเออเล็กขันจิมเชื่อบาร์เลยเออลูกเล็กขันลูกยาทาราโกยาทาบิสุยเออชาดูดีแผ่นดีท่าเดียวงาเล่แผ่นดีเมย์งาดูเล่แผ่นดีจ้าเมย์ลูกเส้นอาจ้าบาร์เลยเส้นอาบิโดลูกจีบาร์เลยเออตุ้มยันเนี่ยดูอังลูกบาร์เลยดูลูกดูลาบิสุเรียข้าจารอตุ้มยันน่าวไล่เชื่อบาร์เลยน่าวไล่เชื่อโดน่าวจะเส้นเดบาร์เลย บารุงส์มาดูอังดูมาดูอังพันธุ์ดีบาร์เอร่าดีพิวเจมเอพเชบาร์เอเราจะนั่งเล่นดีลงงานเสียงตรงยันเนี่ยปีนี้ดินจ้าอยู่ลูกบาร์เอลูกเด็กข้ามาเจ้าหนูเจ้าหน้าดีกูเล็ดด้วยนี้เนี่ยเล็ดด้วยสังเวชเนี่ยดูรู้ยี่ด้วยดีพอทุ่งไหนของลูกเด็กแต่นี่เป็นโนยีร่าบ่แต่นี่น่าจะคือว่าเบียวร่าบ่ยีจีนเบียวจีนลูกใครเนี่ยข้ามาพัชเชนดีลูลูปาบิดาเชบาร์เอเย่บ่เบียวบ่ด้วยเจ้าอย่างมีชีวิตเนี่ยเส้นอะไรอย่างมีชีวิตเนี
စီလည်းရှိရမယ်ကြားရတော့နားလည်းရှိရမယ်ခံစားရတော့နှလုံးသားလည်းရှိရမယ်ဖန်တီးရတော့အုံနှောင်းနဲ့ပညာအတတ်ပညာနဲ့စိတ်ကူးဉာဏ်တွေလည်းရှိရမယ်အဲ့လိုရှိနိုင်မို့ဆိုရင်ကျွန်တော်တို့ပထမဆုံးအဆင့်ဖြစ်တဲ့ဖတ်ရှုခြင်းတနည်းအားဖြင့်ကြည်ရှုခြင်းပေါ့နောက်တနည်းအားဖြင့်တော့သိမ့်ပိုက်ခြင်းပေါ့လက်ခံခြင်းပေါ့အဲ့ဒါမရှိဘဲနဲ့မရနိုင်ပါဘူးအခုဒီလိုဟို DBB ကနေပြီးတော့ debate လာလို့တဲ့အတွက်ကျွန်တော်တို့ကျောင်းအနေနဲ့လည်းဝမ်းမြောက်ဝမ်းသာဖြစ်ပါတယ်။ကျောင်းသူကျောင်းသားတွေအနေနဲ့လည်းသူတို့လှုပ်လှဲ့ဆအလေးအကျင့်ကိုဒီတဲ့ပို၍တိုးတက်လာအောင်လှုပ်ဆောင်နိုင်တဲ့အဲနှိုးဆော်မှုပေါ့။နော်နှလုံးနှိုးမယ်၊ဝိညာဉ်နှိုးမယ်ပေါ့။အဲ့လိုနှိုးဆော်မှုမျိုးရလာနိုင်ပါတယ်။ဒါကြောင့်အဲ့တော့ဂျေဇူးလည်းတင်ပါတယ်။အဲပါဝင်ပြီးတော့ဆရာတို့ဟိုဆွေးနွေးမဲ့သူနှစ်ယောက်အပြင်အခြားသူတွေများပါဝင်ဆွေးနွေးတာမျိုးအဲဆရာတို့မန်လေးတက္ကသိုလ်ကျောင်းသူကျောင်းသားများကဖြည့်ဆွတ်တာမျိုးเนาะအကြံပြုတာမျိုးရှိရင်လဲကောင်းမယ်လို့ဆရာတော်ထင်ပါတယ်အားလုံးကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ဆရာအဲ့တော့ကျွန်တော်တို့ဒီ debate academy ရဲ့အဓိကရည်ရွယ်ချက်ကကျောင်းသားကျောင်းသူတွေဟာဆရာမတွေပြောတာနဲ့ထိုင်နားထောင်နေတာမဟုတ်ဘဲနဲ့ပြန်ပြီးတော့မှမတူတဲ့ရှုတော့ကနေပြောတာစဉ်းစားတယ်တွေးခေါ်တယ်မေးခွန်းထုတ်တယ်အဓိကရွေးချက်ဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီမှာကျွန်တော်ဆွေးနွေးတဲ့ပုံစံလေးကိုကျွန်တော်ရှင်းပြခြင်းပါတယ်ပထမကျွန်တော်တို့ရိုက်ကူးရေးအချိန်ကအားလုံးအကြမ်းမြင်ပြောလို့ရှိရင်ကျွန်တော်တို့မိနစ်20စီကြာပါမယ်ပထမမိနစ်20ကတော့အဓိကဆွေးနွေးမဲ့ဆန်ညူပူလေးနဲ့ဆန်ညူပူလေးနဲ့ကျွန်တော်နဲ့ပေါ့အဓိကတော့ကျွန်တော်ကမေးခွန်းတွေမေးမယ်ဆန်ညူပူလေးကသူ့ရဲ့အတွေ့အကြုံတွေနဲ့သူ့ရဲ့အတွေ့အခေါ်တွေနဲ့ပြောဆိုမယ်အဲ့ဒါပြီးသွားလို့ရှိရင်နောက်ထပ်မိနစ်20အဲ့တော့ပြီးသွားလို့ရှိရင်နောက်ထပ်မိနစ်20အဲ့တော့ဒုတိယမိနစ်20နဲ့တတိယမိနစ်20ကတော့အားလုံးဒီမှာထိုင်းနေကြတဲ့လူတွေအကုန်လုံးပါပါတယ်ဝိုင်းပြီးတော့မှဆွေးနွေးကြဖို့ဖြစ်ပါတယ်အဲ့တော့ဆွေးနွေးကြတဲ့ပုံစံမှာအဲ့တော့ကျွန်တော်တို့ရိုက်ကူးရေးဟာအခု live လွှင့်နေတာဖြစ်တဲ့အတွက်ကြောင့်မလို့တယ်လီဖုန်းလေးတွေ silence လုပ်ပေးထားကြပါကျေးဇူးပြုပြီးတော့နောက်ပြီးတော့ internet line သုံးတာတွေလည်းခဏလေးတိခန့်ပေးကြပါဘာလို့လဲဆိုတော့ကျွန်တော်တို့ဒီမှာ live လွှင့်နေတဲ့အတွက်ကြောင့်မလို့ဒီကမှတည်းကနေ internet တွေ wire ပြီးတော့မှတုံးလိုက်ကြလို့ရှိရင်ကျွန်တော်တို့ live ကမတက်တော့ပါဘူးမတက်တဲ့ခါကျတော့ကျွန်တော်တို့တနင်္ဂနွေလုံးမှကြည့်နေကြတဲ့ live ကြည့်နေကြတဲ့ပြည်သက်ကကျွန်တော်တို့အဆင်မပြေပါဘူးအဲ့ခါကျတော့ဒီကမှတည်းကလူတွေကအပြင်မှကြည့်နေကြတဲ့လူတွေကိုညှတာသောအဖြစ် internet သုံးတာဒီခဏလေးတီးခံပေးကြပါနောက်ပြီးတော့မေးခွန်းမေးတဲ့အချိန်တွေပြောချင်တဲ့အချိန်ကြလို့ရှိရင်ကျွန်တော်ပြောပါမယ်အခုအချိန်ကစပြီးတော့ပြည်သက်ကအကြောင်းသားတွေတက်ကဆွေးနွေးလို့ရပါပြီဆိုလို့ရှိရင်လက်ထောင်ပေးပါလက်ထောင်ပေးပြီးတော့မှကိုနေရမှာပဲကိုနေပါအဲ့ခါကျတော့ကျွန်တော်တို့စီကညီမလေးတစ်ယောက်ကမိုက်လာပေးပါမယ်အဲ့ခါကျလို့ရှိရင်ကို့အမြင်ကိုရိုးရိုးရှင်းရှင်းလိုတိုရှင်းလေးပြောပေးပါကျေးဇူးတင်ပါတယ်အခုခဏနေတော့
ကျွန်တော်တို့ debate academy မန္တလေးတက္ကသိုလ်ကနေပြီးတော့မှတိုက်ရိုက်ထုတ်လွှင့်မဲ့အစီအစဉ်စတင်ပါမယ်ခေရစီကတသွင်းသွင်းစီးဆင်းနေပါတယ်လူတွေရဲ့ယဉ်ကျေးမှုတွေဟာလည်းခက်လိုက်အဆင့်ဆင့်ပြောင်းလဲနေပါတယ်နိုင်ငံတကာနိုင်ငံရဲ့စာပေဆိုတာဟာလည်းအဲ့ဒီနိုင်ငံရဲ့အတိတ်ပစ္စုပန်အနာဂတ်တို့နဲ့တိုက်ရိုက်ပတ်သက်နေပါတယ်လူတွေစာဖတ်ခြင်းစာတက်ခြင်းဆိုတာဟာလည်းအဲ့ဒီနိုင်ငံရဲ့အတိတ်ပစ္စုပန်အနာဂတ်တို့နဲ့တိုက်ရိုက်ပတ်သက်နေပါတယ်ဒီနေ့ခေတ်မှာတော့စာဖတ်ခြင်းစာတက်ခြင်းလို့ပြောရင်စာအုပ်တစ်ခုတည်းကိုအာရုံစိုက်လို့မရတော့ပါဘူးပေါက်ကွဲနေတဲ့ဒီနည်းပညာခေတ်ကြီးထဲမှာလူတွေရဲ့စာဖတ်နည်းပုံစံတွေစာတက်နည်းပုံစံတွေဟာလည်းပြောင်းလဲနေပါတယ်မြန်မာနိုင်ငံရဲ့လူငယ်တွေကြားဒီလိုစာဖန်နီစာတန်နီပြောင်းလဲနေတဲ့အပြောင်းလဲဟာမြန်မာအနာဂတ်အတွက်ဘယ်လိုမျိုးပုံဖော်ပေးမလဲဒီတစ်ပတ် debate ရဲ့အထူးအစီအစဉ်ဖြစ်တဲ့ debate academy စီစဉ်ကိုမန္တလေးတက္ကသိုလ်ကနေတင်ဆက်ပေးမှာပါကျွန်တော်နေသွင်းခြင်းပမင်္ဂလာပါခင်ဗျာကျွန်တော်တို့ဒီနေ့ debate academy အစီအစဉ်ရဲ့ခေါင်းစဉ်ကစာဖတ်ခြင်းအနုပညာဖြစ်ပါတယ်ကျွန်တော်တို့ဒီအစီအစဉ်ကိုမန္တလေးတက္ကသိုလ်ကနေပြီးတော့မှတင်ဆက်ပေးမှာဖြစ်ပါတယ်ဒီနေ့ debate academy အတွက်ဖိတ်ကြားထားတဲ့ဆရာနဲ့ကျွန်တော်မိတ်ဆက်ပေးပါမယ်အဲ့တော့ဆရာညီပူလေးဖြစ်ပါတယ်ဆရာညီပူလေးကမန္တလေးမြို့ကပဲဖြစ်ပါတယ်1952ခုနှစ်မှာမန္တလေးမြို့ရဲ့ဒီနာမည်ကြီးဒင်းစာဆရာကြီးတွေဖြစ်တဲ့ဆရာလူလူဦးလာနဲ့ဆရာမကြီးလူလူဒေါ်မာတို့ကနေပြီးတော့မှမွေးဖွားခဲ့တဲ့မောင်ငင်းချန်းဆိုတဲ့နာမည်နဲ့မွေးဖွားခဲ့တာဖြစ်ပါတယ်ပြီးတော့မှဆရာဆိုလို့ရှိရင်1985ခုနှစ်လောက်ကဒီစပယ်ဘူးမဂ္ဂဇင်းမှာရက်စာတတို့ဆိုတဲ့ဝတ္ထုတို့ကိုစတင်ပြီးတော့မှရေးသားခဲ့တာဖြစ်ပါတယ်အဲ့တော့ပူပူနွေးနွေးပြောရရင်တော့ဆရာ2016ခုနှစ်မှာဒီ2006ခုနှစ်မှာမြေတီကြီးဝတ္ထုရှင်နဲ့ပထမအကြိမ်ထွက်ရှိပြီးတော့မှ2016မှာတော့ထက်မြက်တဲ့ဓာသွားဘော်ကချုံမဲမြကြားရည်ဆက်ဆိုတဲ့ဒီဝတ္ထုနဲ့အမျိုးသားစာပေစုဝတ္ထုရှေရရှိခဲ့တဲ့ဆရာဖြစ်ပါတယ်အခုဆရာကိုကျွန်တော်တို့ကြိုဆိုလိုက်အောင်ခင်ဗျာအဲ့တော့မင်္ဂလာပါဆရာမင်္ဂလာပါဗျာအဲ့တော့ကျွန်တော်တို့မန္တလေးမှာကျွန်တော်တို့ခေါင်းစဉ်စရွေးတဲ့ဟိုကဘာရွေးမလဲပေါ့မန္တလေးမှာဘာလုပ်မလဲကျွန်တော်တို့စဉ်းစားပါတယ်မန္တလေးကယဉ်ကျေးမှုမြို့တော်ဖြစ်တယ်အဆိုတဲ့အခါကျတော့စာပေအနုပညာနဲ့ပတ်သက်လာရင်လည်းဘာပဲပြောပြောဗဟုချက်လို့ဖြစ်ခဲ့တဲ့နိုင်ငံကျွန်တော်တို့ယဉ်ကျေးမှုရဲ့ဗဟုချက်ဖြစ်ခဲ့တဲ့နေရာပေါ့ဆိုတော့ကျွန်တော်တို့စာပေလောက်ကြမယ်ဆိုပြီးမှစဉ်းစားပါတယ်အဲ့တော့စာပေဆိုတော့ဘယ်လိုလောက်ကြမလဲဆိုတော့စဉ်းစားတဲ့အခါကျတော့ကျွန်တော်တို့ဒီဘက်ခေတ်နဲ့လည်းလိုက်လျောညီတွေဖြစ်အောင်အငင်းပွားစရာအကြောင်းအရာတွေလည်းပါတာဖြစ်အောင်ကျွန်တော်တို့ခေါင်းစဉ်နဲ့လည်း debate ဆိုတဲ့အတိုင်းဖြစ်အောင်ပေါ့လေဆိုတော့လူငယ်တွေစာမဖတ်ကြဘူးလို့ပြောနေကြတယ်ပေါ့လေအဲ့တော့ကျွန်တော်တို့ကအခုဒီနေ့ခေါင်းစဉ်ကိုတင်လိုက်တဲ့ခါကျတော့စာပေးလဲကျွန်တော်တို့လုတ်ပါတယ်စာပေးလုတ်တဲ့ခါကျတော့ online ပေါ်မှာကျွန်တော်တို့စာပေးလုတ်ကြည့်ပါတယ်အားလက်ရဲ့တင့်ရဲ့အားလက်တဲ့အချိန်အများစုကိုဘာတွေနဲ့ကုံဆုံးစီပါတယ်လဲဆိုတော့မေးခွန်းကျွန်တော်တို့မေးခဲ့ပါတယ်အဲ့ဒီမှာ
สาวสาวปีเนี่ยกงสุลเนี่ยลูกเจ้าเรียกว่าต้องเส้นที่อยากให้น้องพี่ไปเลยทีวีเกย์อินเทอร์เน็ตสุดเลยสิ่งอันนี้พี่รู้มาเช่นกงเนี่ยสุดพี่รู้มาเช่าเสื้อสิ่งอยากให้น้องพี่ทำไปเลยไม่ไปเลยลูกอ่ะเท่าคนเนี่ยเราสิไปเลยไอ้รู้จันทร์รู้เจ้าลูกสิ่งต้องบ่งปองลูกสิ่งจะบ่งเล่ากันไปสาเพ็ดสุดเลยทั้งหมดสาอุเพ็ดทั้งหมดใช่ไหมสาเพ็ดลูกเจ้าลูกมีอะไรบ่ไปเลยสอดชัวร์อินเทอร์เน็ตมาสาเพ็ดลูกสุดเ
ပြောတယ်။အခုကျွန်တော်တို့ဆရာရလက်ကိုကြည့်ကြည့်လို့ရှိရင်32ရာခိုင်နှုန်းစာအုပ်စာပေဖက်တယ်ဆိုရင်ရလက်တွေ့တော့ဆရာဘယ်လိုခံစားရလဲ။ဆရာဘယ်လိုတွေးမိလဲဆရာ။ကျွန်တော်နှစ်ခုပြောမယ်ဗျ။စာဖတ်တဲ့ကလေးတွေကျွန်တော်တွေ့ဘူးလေ။ဘာလို့ဆိုတော့ကျွန်တော်ကိုယ်တိုင်ဒီထက်မှစောက်ဆိုင်ဖွင့်ထားတာ။အော်ဆရာကောင်းတော့ဖတ်တဲ့ကလေးတွေတွေ့ဘူးလေ။တချို့ကလေးကတော့အလျင်းမဖတ်ပါဘူး။ဒါပေမဲ့တချို့ကလေးကတော့စာဖတ်တဲ့ပုံစံပြောင်းတာဗျ။သူတို့ကကျွန်တော်တို့စာဖတ်တယ်ဆိုတော့စောက်ကြီးကင်ဖတ်တာမဟုတ်ဘဲနဲ့ဖုန်းတွေပေါ်ကနေပြီးတော့သူတို့ iPad တွေ Notepad တွေပေါ်ကနေဖတ်ကြတယ်ဒီလိုကလေးမျိုးလည်းရှိပါတယ်ကျွန်တော်တို့ကတော့ပေရန်ဟောင်းကြီးနော်စောက်အုပ်ကင်ဖတ်စေချင်တာပေါ့ဘာလို့ဆိုကိုယ်တိုင်ကစောက်အုပ်ရောင်းတယ်ဟုတ်ကဲ့စောက်အုပ်ကင်ဖတ်မှာစောက်အုပ်စာဖတ်တယ်လို့စဉ်းစားတာမဟုတ်ဘူးသူတို့ရဲ့ဘဝနေထိုင်မှုကပြောင်းသွားပြီဘဝဖြတ်တန်းဘဝပြောင်းသွားပြီကျွန်တော်ငငယ်တော့ဘောလုံးပွဲကြည့်မလားရုပ်ရှင်ကြည့်မလားစာဖတ်မလားတခါတည်းအရက်ထဲလာကတဲ့အငိမ့်ပွဲဇက်ပွဲကြည့်မလားမဟုတ်တော့ခနေပုံစံဘောလုံးပွဲကျွန်တော်တို့တမတ်တန်းငါမှုတန်းတကြတန်းပိုက်ဆံပေးကြည့်တယ်မလို့အိမ်ထဲကိုဘောလုံးကွင်းရရောက်လာပြီအဲ့ဒါအောင်ဆန်းကွင်းတကွင်းနဲ့သူ့ဝနာကွင်းတကွင်းနဲ့ရောက်တာမဟုတ်ဘူးပရီးမီးယားလိဂ်ရောလာလီဂါရောအကုန်လုံးပွဲတွေကကိုယ့်အိမ်ထဲရောက်လာပြီအဲ့လိုပဲရုပ်ရှင်တွေကျွန်တော်တို့ชวยตะแปะๆเนี่ยตั้นสีโตเจอะอะคันไม่ตินหม่องผู้เวจี้อ่ะเลยอะดีกยงผิดแต่คาตรงชื่อเลยเอออะคือไอ้หลูหมกตองยุคชินอ่ะเราတို့ไอ้เนี่ยยောက်ล่ะฮอลลีปริตัยไอ้เนี่ยยောက်ล่ะเอออะเพียงเราတို့อ่ะฮอลลีวูดกาเนี่ยเอฮอลลีวูดกาเนี่ยမြန်မာကပဲยွေးเสียชื่อหมูคนี้จ้ะรอยุคชินเนี่ยอะอายจริงไอ้คาตรุซามะพับไปมั้ยตรุยินเนี่ยอนุปัญญาตะคู่ก็ยောက်เลยตลอดเราတို့ก็စာရေးနေလို့ဆိုစာဖတ်စီစဉ်တာပေါ့ဗျာ။ဘာဖြစ်လို့ဆရာစာဖတ်စီစဉ်။ဟောမှုပြစာဖတ်မှာဖြစ်မှာဗျာ။စာမဖတ်ရင်ကျွန်တော်နောက်ကျနေရ။ဆရာပြောနေတာစာအုပ်ဖတ်စီစဉ်တယ်လို့ပြောနေ။အဲဒီမျိုးဆက်ကတော့ဒီမျိုးဆက်ကတော့စာအုပ်ဖတ်လို့ပို့ကတော့စာအုပ်ကတာဝန်ယူမှုတာဝန်ခံမှုရှိတယ်ဗျာ။ကျွန်တော်ရေးတာကျွန်တော်မှာအက်ဒီတာရှိတယ်။ထုတ်ဝေသူကလည်းသူကြိုက်လို့ထုတ်တယ်ဆိုဒီစာအုပ်တော့တာဝန်ယူမှုတာဝန်ခံမှုရှိတယ်။နောက်ပြီးတော့အဲမပြောက်မပြက်ဘူးဗျာအနှံ့ပြလူပေါင်းများစွာဖုန်းတွေကပြတ်နှံ့တာတမျိုးပေါ့ဆိုတော့ကျွန်တော်ကတော့ဒီစောက်မှတ်ပါတဲ့အကြောင်းအရာတွေကောင်းသည်မှားသည်မှန်သည်အကုန်လုံးကျွန်တော်တာဝန်ဗျာကျွန်တော်ရေးတဲ့စောက်ဆိုအဲ့လိုပဲကျွန်တော်ကြိုက်ခဲ့တဲ့ဆရာတွေရေးတော်တာတွေအခုဒီစောက်ထက်မှကျွန်တော်ကြည့်ပြီးစွဲနေကြိုက်နေတာကျွန်တော်တော့စောက်ဥပဖတ်စေချင်တာပေါ့နော်အဲ့ဆိုရင်ဆရာတို့မျိုးဆက်ပေါ့ဆရာရေဟုတ်ဟောဆရာဆရာကျွန်တော်နားလဲပါတယ်ဆရာလူလူမိသားစုကနေဝေးဖွာလာတာဒါစပေးမိသားစုကနေဝေးဖွာလာတဲ့ပုံကိုတယောက်အနေနဲ့ဒါစဖက်တယ်အဝေါ်ဆရာတော့မရှိပါဘူးတိုးတော်လည်းပဲကျွန်တော်အဓိကသိချင်တာဆရာညီပူလေးဆိုတော့ဆရာရဲ့လူပုဂ္ဂိုလ်တယောက်ချင်းအတွက်စဖက်ချင်းကဘလောက်အရေးကြီးလဲဆရာကိုစဖက်ချင်းကဘလောက်ပုံသွင်းထားလဲပေါ့စဖက်ချင်းကဆရာကိုဘလောက်ဝေါ်စာလွှမ်းလဲဒီလိုဗျကျွန်တော်ကစက်ကူပုံတွေခဲစလုံးတွေအလုတ်သမားတွေအက်ဒီတာတွေနဲ့သူတို့ကြားကြည့်ပြင်ရတာပြီးတော့ကျွန်တော်မှအဲကျွန်တော်ချစ်ခင်လေးစားတဲ့အဖေနဲ့အမေရှိတယ်။နောက်ပြီးကျွန်တော်ပေါ်ဩဇာရှိတဲ့အကူတွေရှိတယ်ဗျ။သူတို့ကစာဖတ်ကြတယ်ဗျ။အဖေတို့ကသိတ်လုံလုံတဲ့စာရေးစပွဲပေါ်မှာမစင်းရတဲ့လူတွေစာရင်းရေးမရင်းဖတ်တဲ့လူတွေအဲမျက်စိနှလုံးပိတ်မှနားကြတဲ့ပုံကူတွေအဲ့ဒီကြားထဲမှာကြည့်ပြင်တော့ကျွန်တော်မခိုင်းပေမဲ့သူတို့ကြည့်တယ်နဲ့ကိုစာဖတ်ရမယ်ဆိုတဲ့အသည့်ကရောက်နေတာ။နောက်ပြီးလက်တကန်းနဲ့စောက်တယ်လည်းအများကြီး။နောက်နည်းနည်းကိုယ်တိုင်တက်လာတော့ဂျာနယ်သတင်းစာမှာ proof ဝင်ဖတ်ပေးတယ်။ကျွန်တော်ကတော့မူရင်းသတင်းကိုဖတ်ပြီးတာအမှားမှန် proof editor တပ်ပုံအကြအပေါက်နဲ့ရေးထုံးအမှားတွေကိုစစ်တာ။ဒီလိုဟာမျိုးတွေကျွန်တော်လုပ်ခဲ့ရတယ်။ကျွန်တော်ကဘုရားဘလောက်တောင်အရေးကြီးတော့ဆိုကျွန်တော်တချို့စိုးခြင်းတွန်းခြင်းမှားခြင်းတာအဲ့ဒီကိစ္စတွေဒါမှလုတ်တင်မှုဆိုတာလူတွေကပြောစရာမဟုတ်ဘူးဗျာစောက်တွေကကျွန်တော်ပဲ့ပြင်ထားတာကျွန်တော်
လူငယ်ဘဝနည်းနည်းကဲကျင်ဆိုးကျင်တာရှိခဲ့တာပါဟုတ်ကဲ့ဆိုတော့ကဲကဲဆိုးခဲ့ပူတယ်ဒါပေမဲ့ကျွန်တော်ဒီပြင်ကလေးတွေနဲ့တူကျွန်တော်နောက်ကျခဲ့တယ်ဟုတ်ကဲ့အဲ့တော့ဆရာကပြောနေတာကစာဖတ်တာကလူတွေရဲ့ဆရာရဲ့အဓိကဆရာကိုရရဆိုတော့ဆရာရဲ့စာရိတ္တကိုစာရိတ္တမန်တိုင်ကိုတဲ့မဲ့ပေးခဲ့တယ်အဲ့လိုပြောချင်တာအဲ့လိုလည်းပြောလို့ရတယ်နောက်ပြီးတော့ကျွန်တော်ဗမာပြည်ဘာဖြစ်နေတော့ငါတို့ပတ်ဝန်းကျင်မှာဘာဖြစ်နေအောင်ဆိုလဲသိချင်းစိတ်တွေလေပေါ်တယ်ဗျာကျွန်တော်တို့လူမျိုးဘယ်အခြေအနေရောက်နေအောင်လို့နော်ကျွန်တော်လူမျိုးကသူများနိုင်ငံနဲ့ရှိရင်ဘယ်လိုဘဝဘယ်လိုအဆင်ဆုံးဆိုတာလူတွေစာဖတ်ရတယ်သိချင်းလားနိုင်ငံခြားဘာသာပြန်ဝတ္ထုတွေဖတ်လဲကောင်းတာဘူးဗျာကောင်းလို့သူတို့နယ်နိမိတ်တွေကြော်ပြီးကျွန်တော်နယ်နိမိတ်ချေရောက်လာတာအဲ့ခါကျဟာကောင်းတာနော်ငါတို့စာပေတဲ့မှာဒီလိုကောင်းလို့မရှိဘူးလားရှိမှာပဲသူကိုကြည့်ရင်စိုက်ဆက်ရည်ရတဲ့ဟာတွေလည်းရှာဖတ်မိပြန်ရောဗျာစာဖတ်တာတော့စိတ်ကိုနှလုံးသားကိုပြုပြင်တာပေါ့ဗျာနော်စာဖတ်ထားတဲ့လူတွေကစာမဖတ်ထားတဲ့လူတွေစာနာစိတ်တွေပါလို့ကိုချင်းစာစိတ်တွေပေါ့လို့ပဲအဲမေတ္တာတရားထွန်းကားနိုင်မယ်မဟုတ်တာတွေယုံရင်ကြံ့တမ်းတာတွေမပြောတော့ဘူးဥပမာကငါတို့တတိုင်းပြည်လုံးလှည့်ပါရဲ့လားလို့မျိုးပေါ့မပြောဘူးနော်အမှုပြညာခံရှိနေနော်ကျွန်တော်တော့ဖတ်စီခြင်းနဲ့ခေါရီပရိသတ်တရားအဲ့လိုမမရရင်ဒါတခါကျွန်းကိုင်းမှုကိုင်းကျွန်းမှုဆိုတော့မျိုးတွေမပြောတဲ့ကလေးတွေဖြစ်စေချင်တာပေါ့ဟုတ်ကဲ့အဲ့ဒါဆိုလို့ရှိရင်ဆရာအခုဆရာအစမှလည်းဆရာပြောတာကျွန်တော်သဘောပေါက်ပါတယ်ဆရာပြောတာစာဖတ်တဲ့ပုံစံတော့ပြောင်းသွားပြီစာအုပ်တစ်ခုတွေတော့ရွယ်ပြီးပြောလို့မရဘူးတိုးတော်လည်းပဲဆရာပြောတဲ့စီမှာကျွန်တော်သဘောမတူခြင်းတဲ့ point တစ်ပိုင်းတော့ရှိပါတယ်စာအုပ်တရားတော့ပို့ပြီးတော့မှတောင်းဝန်ယူမှုတောင်းဝန်ခံမှုရှိတယ်ပေါ့ online ပေါ်မှာကျတော့တောင်းဝန်ယူမှုတောင်းဝန်ခံမှုတိတ်မသေးကြဘူးပေါ့ဆရာဟုတ်အဲ့ကကျတော့ဆောင်မဖက်တာနဲ့ပဲဒီပဲလူငယ်တွေကြားထဲမှာခဏပြောရဲဆရာဆရာဆိုရင်ဇာရိတမန်နိုင်ကိုစာအုပ်တရားတက်မဲ့သွားတယ်ပေါ့ဒီပဲလူငယ်တွေဆောင်မဖက်တာနဲ့ဇာရိတမန်နိုင်မှာစိုးရိမ်စရာဖြစ်နေပြီလားပေါ့အဲ့ဒီလူမျိုးပြောလို့ရှိရင်ဆရာဒီလိုကျွန်တော်စပြုတ်တဲ့နှစ်မျိုးရှိဖတ်တဲ့ကလေးများရှိတယ်လို့မဖတ်တဲ့ကလေးများရှိတယ်မဖတ်လိုက်ပုံများတော့ဗျာကျွန်တော်တို့ခဏမှုကင်းနေသူပြောတာပါဝင်နော်စေဝါရီသူပြောတာအပါဝင်ကျွန်တော်တန်းပြီးမှအနှုတ်လက္ခဏာတွေကြီးပဲမနဲ့မိုးလေးရမိုးချုပ်ဆိုးတထိတ်ထိတ်နေပြီးစိတ်ပချမ်းသာစရာတွေကြီးပဲပြည့်နေတယ်အဲ့အဲ့ထဲကကလေးတချို့လူငယ်တချို့စာဖတ်ကြမှာဆိုရင်ကျွန်တော်ထင်တယ်ဒီလောက်ထိပြစ်မှုတွေကျူးလွန်နေမှာမထင်ဘူးဒီလောက်ထိလမ်းမရောက်နေမှာမထင်ဘူးနောက်ပြီးတော့သို့သောပက်ပက်ဆက်ဆက်တွေဖြစ်မှာမထင်ဘူးနောက်ပြီးစာဖတ်ကြရင်ကျွန်တော်တို့အသိဉာဏ်တွေမြင့်တဲ့အခါကျွန်တော်တို့အင်ဂျင်နီယာနိုင်ငံတွေနဲ့ရှင်းနိုင်မှာရင်ပေါင်တန်းနေမှာကျွန်တော်တို့လူမျိုးခုလိုသူများနိုင်ငံသွားပြီး၃သန်းလောက်ကျွန်ခံရတာမျိုးလူကုန်ကူးခံရတာမျိုးတွေရော့သွားလိမ့်မယ်ပပျောက်သွားလိမ့်မယ်လို့ထင်တယ်ကျွန်တော်ဒါကြောင့်စာအုပ်ဖတ်ဖို့နော်စာတွေဖတ်ဖို့အဲစာရိတ္တတွေမြင်ဖို့ကျွန်တော်ပြောတာအဲ့ဒါဆိုရင်ဆရာကျွန်တော်တို့စဉ်းစားကြည့်တော့ကျွန်တော်တို့စာအုပ်ပေါ့ဒါဆရာတို့မျိုးဆက်ကစဉ်းစားတဲ့ပုံစံစာအုပ်ရှိရယ်စာအုပ်တွေလလန်းမြည်ရယ်ဖတ်မယ်ဒါမှမဟုတ်ငှားဖတ်မယ်လိုင်ဘရီကဖတ်မယ်စသဖြင့်ရှိမှာပေါ့ဒီဘက်ခက်ကြတော့ခက်ကြီးကပြောင်းသွားတယ်လူတိုင်းစမတ်ဖုန်းတွေကင်ထားတဲ့ခက်ရောက်သွားတော့ဒါလည်းကျွန်တော်တို့ရှောင်လွှဲလို့မရနိုင်ဘူးဘုမရှောင်လွှဲလို့မရနိုင်အဲ့တော့ဒီမျိုးဆက်ကြီးကစမတ်ဖုန်းကိုစီကင်ထားတဲ့မျိုးဆက်ကတော့ရှိနေပြီကျွန်တော်တို့အဲ့ဒါညင်းမရဘူးဒီဘက်ခက်ကြီးထဲမှာအဲ့ကကြတော့ဒီမျိုးဆက်တွေကိုစာမဖတ်ဘူးပဲယူဆကြပါစို့ဒါမှမဟုတ်ရင်သူတို့ဖတ်တဲ့စာအုပ်တွေကရှားလို့ကြိုက်တဲ့စာအုပ်တွေမဟုတ်ဘူးဆိုကြပါစို့အဲ့ဒါဆိုရင်စာဖတ်ခြင်းကိုပြုစုပြောင်းထောင်လို့ရနိုင်သလားဒီအချိန်တွေထဲမှာပဲပြုစုပြောင်းထောင်လို့ရနိုင်သလားကျပလို့စဉ်းစားကြည့်ရနိုင်တယ်ဗျအဲ့ဒီစမတ်ဖုန်းတွေထဲမှာစိတ်ချရတဲ့เนาะခုတချို့ကလေးတွေကကျွန်တော်ကြိုက်တဲ့ဝတ္ထုတွေကိုသူတို့နီးသူပြုတ်ဟန်နဲ့ကောင်းကင်ကိုတင်ပြီးတော့ဖတ်တဲ့ခါစမတ်ဖုန်းကနေဖတ်တဲ့ကလေးတွေလည်းရှိပါတယ်သို့တော့သူတင်နိုင်တဲ့ဒပုတ်သူတင်နိုင်တဲ့အုပ်เนาะကျွန်တော်တို့ကတော့လောဘကြီးတယ်เนาะဒီတယ်မကဖတ်စေချင်တယ်သို့တော့သူဖတ်ချင်တာတိုင်းရဲ့အကုန်လုံးထားပါတော့ series လိုက်တော့ဖတ်နိုင်မှုအခက်ခဲရှိနေုံပဲနော် smartphone နဲ့ဖတ်တာလဲမမှားတော့မမှားပါဘူးသို့တော့ကျွန်တော်ကစာအုပ်ကိုပဲဖတ်စီခေါင်းယိုးကျိုးတာပေါ့နော်ကျွန်တော်ကစွဲတာပေါ့စာအုပ်တွေကိုစွဲတာပေါ့အဲနောက်ဇေယိတ်ကျင်းတယ်လို့ထင်ပါတယ်စာအုပ်မှာရင်းထားလိုက်ရင် smartphone မှာပတ်စံပို့ကုန်နေတယ်နောက်ပြီး smartphone ကအကျိုးပြုတာနောက်ကွယ်တထိတ်လိုအကျိုးပြုတယ်ကျွန်တော်ထင်တယ်ဟုတ်ကဲ့အခွန်လုပ်တွေနဲ့ကျွန်တော်အဲ့တော့ကျွန်တော်ဒီလိုလောက်အောင်ကျွန်တော်ပြည့်သက်ကိုတကယ်မေးကြည့်ချင်တယ်ဒီမှာကျောင်းသားကျောင်းသူများတော့စာအုပ်ကင်ဖတ်တဲ့လူနဲ့စမတ်ဖုန်းနဲ့ကစာဖတ်တယ်ဆိုတဲ့လူပေါ့စမတ်ဖုန်းသုံးပြီးတော့မှတခြား
game ဆိုတာတွေဘာတွေမပါဘူးပေါ့နော် Facebook သုံးတာတွေမပါဘူးစာပဲ smartphone နဲ့စာဖတ်တယ်ဒါမှမဟုတ် tablet နဲ့စာဖတ်တယ် computer နဲ့စာဖတ်တဲ့လူတွေတစ်ချက်လောက်လက်ထောင်ပြပါလားကျွန်တော်အဲ့တော့ကျွန်တော်မှန်းကြည့်ကြည့်တာတော့၄ပုံပုံ၃ပုံလောက်ရှိမယ်ထင်ပါတယ်ဆရာအဲ့တော့ဒီအင်အားကလည်းတကယ်တော့မသေးလှပါဘူးဆရာကျွန်တော်ချက်မေးပါမယ်အဲ့ကလေးတည်းက smartphone နဲ့ဒင်ဖတ်တာလားစာအုပ်ဝမဖတ်ကြောက်လဲတဲ့ခါလောက်မေးအဲ့အဲ့တော့ဆိုရင်စာအုပ်ပဲဖတ်တဲ့လူတွေပေါ့စာအုပ်ဖတ်တဲ့လူတွေရောဟုတ်ကဲ့နှမျိုးစလုံးဖတ်တဲ့လူအဲ့တော့အားလုံးကတော့ရှိနေတာပေါ့အားလုံးကရှိနေတာဒါပေမဲ့ကျွန်တော်စဉ်းစားကြည့်တာတခုရှိတယ်ကျွန်တော်တို့ဆရာပြောတယ်ကျွန်တော်ကတော့ရှေးဦးဆွဲပါလို့ရှေးအဲ့ဒီဒိတ်ပဲတော့ဆရာပြောတာအဲ့လိုဒိတ်ပဲပေါ့ကျွန်တော်ခေါရွေးကျိုးနေတာပေါ့ခေါရွေးကျိုးနေတယ်ဆရာပြောတော့ခေါရွေးကျိုးနေတယ်ဆိုတော့ကျွန်တော်တို့လူငယ်တွေမှာသူတို့စိတ်ဝင်စားတဲ့ဟာရှိတယ်ကျွန်တော်တို့ဘောလုံးပွဲကြည့်ခြင်းနဲ့အာခဏလိုဖြောပြေးကြည့်ခြင်းနဲ့စာအုပ်ဆိုလည်းသူတို့ဖတ်ခြင်းနဲ့ဟာရှိမှာပေါ့ဆရာမျိုးဆက်လိုက်ကျွန်တော်တို့ဆိုငယ်ငယ်တော့တက်ကြမ်းကနေစဖတ်တယ်နောက်တက်ကြည့်လိုက်ရင်သူ့အတူတရားဘက်ကိုရောက်အောင်ရောက်သွားမှာအဲ့ဒီအခါကျတော့ကျွန်တော်တို့ကြားနေကြပြောနေကြစကားတခုရှိတယ်ဒီဘက်ကျွန်တော်တို့မြန်မာပြည်ကဆိုင်းချရာတွေကလူငယ်တွေအများစုကြီးကိုစိတ်ဝင်စားအောင်သူတို့စိတ်ဝင်စားနိုင်တဲ့အကြောင်းအရာတွေသူတို့စိတ်ဝင်စားနိုင်တဲ့စာပေပုံစံတွေမဖန်နှီးနိုင်လို့တော့လူငယ်တွေစာဖတ်ရကြသွားတာလူငယ်တွေကစာမဖတ်ချင်တာမဟုတ်ဘူးသူတို့မှာသူတို့စိတ်ဝင်စားတဲ့အကြောင်းအရာတွေသူတို့ဖတ်ချင်တဲ့အကြောင်းအရာတွေကျွန်တော်တို့ဇီယာစာရေးဆရာတွေကမတီထွင်နိုင်ဘူးမဖန်နှီးနိုင်ဘူးအဲ့ဒါကြောင့်ဆိုကျွန်တော်ဆရာသဘောတူတာအဲ့ဒါအဲ့ဒီအတန်ကြားဘူးတွေကျွန်တော်တို့သဘောမတူဘူးကျွန်တော်တို့သိအလှမ်းကြည့်လို့ပြောပြတဖြည်းဖြည်းချင်းသွားရမှာတကယ်ကောင်းတဲ့စာတွေရှိပါသေးတယ်သူတို့မကြိုက်မိသေးလို့မဖတ်မိသေးလို့သူတို့တကယ်ကြိုက်နေတဲ့စာရေးဆရာတွေစာအုပ်တွေကနေအများကြီးရောင်းရတာတွေရှိတယ်မဖတ်တာဟာစာမဖတ်စီတဲ့မဖတ်နိုင်တဲ့အကြောင်းတွေအကြောင်းရင်းတွေရှိပါတယ်အချိန်မရှိတာမျိုးပိတ်ဆက်မရှိတာမျိုးအဲလျှက်စမီမလုံလောက်တာမျိုးဒါမှမဟုတ်ကျောင်းစာပြီးကျောင်းစာဖြည့်စည်းတာမျိုးအဲဆရာဆရာမတွေဆိုရင်ကိုစာတင်တဲ့အလုပ်ပြီးတပြည့်မဆိုင်တဲ့အလုပ်တွေပါလုပ်နေရတာမျိုးအဲ့ဒါဆရာဝန်သူနာပြုတွေအပါဝင်ပေါ့ဖက်ဖက်ကပြီပြပြီးကြောက်လန့်ထိတ်လန့်နေရတဲ့အကြောင်းတွေနဲ့စာမဖတ်တဲ့စီကိုရောက်တာဗျာအဲစာဖတ်ဖို့အခြေအနေတွေပြီးရင်သူတို့ဖတ်ကြမှာအဓိကကျွန်တော်ပြောချင်တဲ့ point ရတယ်အဲ့လားပဲစာဖတ်ဖို့ကလေးတွေကစာမဖတ်ချင်တာမဟုတ်ဘူးဟုတ်ကဲ့ဥပမာကျွန်တော်တို့ဈေးကွက်တွေကိုပြန်ကြည့်တဲ့အခါကျတော့ဥပမာဆရာမြတ်သန်းတင်ရဲ့စာအုပ်တွေအကြိမ်ပေါင်းများစွာပြန်ရိုက်နေရတယ်ဆရာတကုံတာပြန်ရိုက်နေရတယ်နောက်ဟိုဘက်ခေတ်ကဆရာတွေအစပြန်ရိုက်နေရတယ်ပေါ့ဆက်ကြည့်ဒါပေမဲ့အဓိကကျွန်တော်ပြောချင်တဲ့ point ကဒီဘက်မျိုးဆက်ထဲမှာလူငယ်တွေကိုစိတ်ဝင်စားအောင်ကဘာကြီးကြည့်မြင်အောင်ရေးတဲ့စာရေးဆရာဒီနဲပါတဲ့အကြောင်းမလို့လူငယ်တွေစာဖတ်ရကြရတာဆိုတော့ပြောတဲ့ point ကိုပေါ့အဲ့ဒါကိုပြောချင်တာဆရာရေးပါတယ်ခုကျွန်တော်တို့ဘာသာပြန်စာအုပ်တချို့ဖတ်ရတဲ့အခါမှာအရင်တော့ကဘာသာပြန်မျိုးတွေမဟုတ်တော့အကြောင်းအရာတွေကဆက်လို့ဂျပန်နောက်ခံနေပါလာတယ်ပြင်သစ်နောက်ခံနေပါလာတယ်စာအုပ်လောကထဲမှာရောက်လာပြီးတဲ့စာပေပုံသဏ္ဍာန်အမျိုးကိုတော်တော်စုံပါတယ်ကလေးတွေလည်းကျွန်တော်တွေဖတ်အားကောင်းတဲ့ကလေးတွေရှိတယ်လူငယ်တွေရှိတယ်သူတို့ဖတ်ကြတယ်ဒါပေမဲ့အများစုပါမလာသေးဘူးကျွန်တော်ခံစားရတော့အ ਨੇ စုညတာဖြစ်တယ်အများစုပါမလာသေးတာဟာခုနကျွန်တော်ပြောခဲ့တဲ့အချိန်မလိုလောက်မှုတွေစောက်တွေနဲ့အလှမ်းမမှီမှုတွေအဲသူတို့မှာစောက်အုပ်မဖတ်စီတဲ့အကြောင်းလေးအများကြီးရှိစီလို့အဲ့ဒီမှာမှခုနရုပ်သံတွေရဲ့နေရာယူထားမှုတွေပါပါတယ်ဟုတ်ကဲ့ပါနောက်ဆိုရှယ်မီဒီယာလိုကိစ္စပါတာပေါ့ဒါတွေလည်းပါတာပေါ့ဟုတ်ကဲ့ဟုတ်ကဲ့ကျေးဇူးတင်ပါအဲ့တော့ကျွန်တော်တို့အခုပြောနေတဲ့အချက်ပေါ့ဒီမှာထိုင်းနေကြတဲ့ចောင်းသားចောင်းသူတွေဘာဖြစ်လို့ဒီတဲ့စာဖတ်တဲ့လူတွေဒီမှာပုံများတယ်လို့ကျွန်တော်နားလဲပါဘာဆိုခေါင်းစဉ်အရာကိုစာဖတ်တဲ့လူတွေပဲပို့လာကြမှာပေါ့အဲ့တော့ဒီမှာဈေးကွက်ထဲမှာရှိနေတဲ့ဗမာပြည်မှာဗမာဘာသာနဲ့ရေးသားထုတ်ဝင်နေတဲ့စာအုပ်တွေမှာကိုကဖတ်ချင်တဲ့စာအုပ်တွေလုံလုံလောက်လောက်ရှိနေပြီလားဒါမှမဟုတ်ရင်ဒီတဲ့ပို့ပြီးတော့မှမျောလင့်နေကြသေးသလားအဲ့ဒါလည်းကျွန်တော်သိချင်ပါတယ်အဲ့ဒါကျွန်တော်တို့ဒုတိယပိုင်းကျရင်ကျွန်တော်အလှည့်ပေးတဲ့ခါကျရင်လက်ထောင်ပြီးတော့မှမေးခွန်းပေးပါဆရာကိုအာမနာပါနဲ့ကျွန်တော်ပြောတဲ့စီမှာမှားတာရှိရင်လည်းကျွန်တော်ပြန်ပြီးတော့မှပြောလို့ရပါတယ်ဒီမှာအကုန်လုံးတို့လို့လက်လက်ပြောလို့ရပါတယ်အခုကျွန်တော်တို့ဒီနေ့ခေါင်းစဉ်နဲ့ပတ်သက်တဲ့ DBB တပိတ်ရဲ့တပိတ်အကယ်ဒမီရဲ့သတင်းပေးပို့ချက်စီကိုတွားရအောင်ပေါ့ဒီမှာ
suffer a jasin lajong, da so in Japijong, Sapin at the sign, Sunnibu Hobbyberry ma, three pila jara, two yaway. Suffer no jasin laha, Sao Pianchi, Anera, Saji Rima, Sao Mishida, Kaleri Guran, Jonsa de Pene, Pimbasa, Pabu, Chimapina, and Arigale, Pavanibae. Sao Sabiri, Ledgumiana, Lu, Lungari, Sapi, Pashumu, Ane Dorelu, Don Sansujiga, Pioge Bubare. And as you saw at the lobby, no by ma, Kale Sapi, Puri, Sao Yam Puri, Hobbyo Puri. Nanga and Nanya and Nama Pulo Lagabai. Dame Lungaria supper known at Patalu, two jar at Piosu Dangaro, Maja di Bow. Supper Nani Araha, Lungaria Sega, Nibina Gate at Piobi Iri, Computer Gainry, Lumuku Yadri Poma, Yonira Johnsur, Muni Sidlo, Lungaria Saudu, Kaimim Patovime, online Don Chabiro, Go Dijanari with Shapata Lila Shinilo, Lungari Sapatesur and Yenigale Shinibarakmia. Debate a two-year season period, debate can be season. Good general mentally attack to one of your ma, disappearing up to party. General in the Sunday, the Gonsing are subpatching and Nubinia. Lungary, news at the Jarema, Sapa, Babulu Java, Dilu Jasin to Araha, your time in Nakama, Blue, Tayamu, Shin in the general Sunday up to party. Diga Sunday to our, the mentally as I say, Sandy Bully Pipa, Erosia, General Soto, Yola Sali, General, can such a man come on. Ero. Sabi jom biar lekak jaro sabi musa ni nyai siapa sih? Jenaru tiba ke jere mah, jenaru luri lunge di jari mah jenaru le kek kela lah siapa? Umum mah lukan kuelan ya siapa sah kek kela? Ero sabi itu ku cie ubi roma zengkan ubi roma pepu lauti cie miao, jenaru mah le cie miao. Ero cahlu di mah le jenaru tine cie yam jenaru meting. Ero jenaru le sabi itu ku yada kan bi payah mah lah. Tamu ini, jono sabi musa ubi aja napa? Jono roy, jeda sabi beku dua mala. Tamu ini, jono roy, bawa aja. Atau mui wanjang aja. Pobi roma letui cara. Atau uncalu ya nain de. Ati pinya pi nain de. No, pududa pi nain de. Atap pinya pi nain de. Sabi ubi, pobi roma ayun saya mala sura. Mungkin pola. Ero, tiba musa di jeda sabi mepada usulusi siapa biom le? Behu, apa le? มันพัดจริงๆเนาะมันพัดออกสู้ยังเสียอึดเปียวมะล่ะจนเราชาตามาพัดยังเนี่ยล้างอ่ะล่ะหลุจ๋าเด้มาหลุตะลุงตุตุเนาะมันผิดแน่บ่าวต่อยาตาสาเปียน่ะลงดาวปิ่นน่ะเว้ยตุตากะอัจฉะเล็ดดิเนี่ยติมัสเสียดิกองเนี่ยแท้ไปเลยเนี่ยだแม้โลกอีอัคแค่ๆดิจုံเนี่ยขาถ้ามันบ่ห่อยังกูขันซ้ํามุบลูกูจုံเนี่ยแหละ แค่ๆดิทุกข์ดิบ่รู้จ่อล้วมเลยสิ้นซาผิดชินเนี่ยคาไอ้กองเนี่ยแท้อัจฉะเล็ดดิเนี่ยมายาวอย่างนั้นลงตาเนี่ยว่าชินสิ้นซาไปยาตาสับไปผัดทาได้นะลงตาเนี่ยชินสิ้นซาไปจ่อล้วมผิดชินมายามาหลูเตียบ่าวไปจ่วยว่าช้ําตาบาดิอัคแค่ๆดิดุขข์ดิสิ้นเนี่ยดิฉิดาเว้ยบวชผัดตั้งหมู่มายาตามาป่าเว้ยผัดลงมายาหูเว้ยจนเราอดลู ขันซ้ําเสียจนเราอกูจนเราแลถ่ายนี่เลยဒီမှာကျွန်တော်ထည့်နေတယ်ယူလေထိုင်နေတယ်ကျွန်တော်တို့ယတဘာဖြစ်လို့ဖက်စီခြင်းလဲဆရာကျွန်တော်တို့ယတဖက်အောင်ဆရာတခုခုနဲ့စီအောင်နိုင်တဲ့နေသားရှိတာဥမာဆရာကြိုက်တဲ့စာပေတခုနဲ့ဆရာကပြားတဘုတ်နဲ့ကျွန်တော်တို့ရရရတယ်ကျွန်တော်ပြောပြမယ်ကျွန်တော်ပြောကျွန်တော်ယတကျွန်တော်ဘယ်လိုဟာမျိုးတွေပေးနိုင်မလဲကျွန်တော်အဲ့ဒါသိခြင်းပါတယ်အခုတီဗီကြ
ကျွန်တော်ကပြီးရုံးမယ်ပရိသတ်ကျွန်တော်ယုံပါတယ်အခုရုပ်တန့်ကြည့်နေတဲ့ပရိသတ်ကစစ်ကိုလိုလာတဲ့လူမျိုးရှိပါဘူးပြည်ရင်းချင်းချင်းလူချင်းတဲ့လူတွေရှိပါတယ်ဘာလို့ဆိုတော့ကျွန်တော်တို့ကကာကွယ်ရေးအသုံးစိတ်မှာပတ်စပ်နေအများကြီးတုံးပြီးတော့ပညာရေးလူမျိုးကြီးကျမ်းမာကြီးမှာမတုံနိုင်တဲ့ခါကျွန်တော်တို့ဒီဘွားဒီချင်းတွေရောက်เนาะသူများတွေရဲ့အထင်သေးတာတွေ Out and out and jar,
ခံရတာတွေအပါအဝင်ကျွန်တော်လူမျိုးနှိပ်ကြပြီးစုပ်ပြတ်တတ်နေတာစစ်ကြီးကြောင့်ကျွန်တော်မိဘများကျွန်တော်ကိုနာမည်ပေးကြတယ်မောင်ငင်းချမ်းလို့ပေးကြတာဖေတို့မိတော့ကဘာငင်းချမ်းတို့ပြည်တွင်းငင်းချမ်းတို့ဆရာကြီးတခင်ကိုတော်မှရဲ့သားတွေတမီးတွေအဖြစ်နဲ့ခံယူပြီးလှုပ်ခဲကြတာအဲ့ဒီစိတ်ကကျွန်တော်တို့ထိပါတယ်ကျွန်တော်တို့ထိပါတယ်ဆိုတော့ကျွန်တော်ယုံပါတယ်ဟောဒီပြိတ္တရဲ့အားလုံးရဲ့ရင်ထဲမှာဘယ်လူမေးမေးစစ်ဖြစ်ခြင်းလားငြိမ်းချမ်းရေးလူခြင်းလားဆိုငြိမ်းချမ်းရေးလူခြင်းတဲ့လူတွေကြီးပဲဘယ်သူမှစစ်ပွဲမချစ်ပါဘူးအဲစစ်ပွဲတွေမြန်နေတဲ့လူတစုတော့ရှိမှာပေါ့ဗျာနော်အလုံးကြော်ကြတဲ့စကားရှိပါတယ်စစ်အားကောင်းမှချစ်ကားမောင်းရတယ်ဆိုတဲ့လူတွေပေါ့နော်ဟုတ်ကဲ့အဲကျွန်တော်ကပြားတပုတ်ရုပ်ပြင်တယ်ဒီကပြားတပုတ်ကကပြားဆက်မောင်မြတ်သူရဲ့ဟာကျွန်တော်ဒီကပြားကိုတချို့စာပေဟောပြောဝတ်တွေမှာရွတ်လို့ရှိတယ်။ तू သူ့သူရဲ့အယူဆနဲ့ဟောဒီပရိသတ်နဲ့ကြိုက်ချင်မှကြိုက်မှာဒါပေမဲ့ကျွန်တော်ရွတ်ပြရစီစစ်ပွဲတွေမရှိတော့တာကြာပြီတဲ့။ဘယ်နဲ့လို့စစ်ပွဲတွေမရှိတော့တာကြာပြီတဲ့။ तू ကပြားကတနတ်လွယ်ထားတဲ့စစ်သားတွေနိုင်ငံမြေပုံနင်းသွားတာတွေ့တော့အတုပတချင်းတံပဲငါကြားနေရတယ်ငါတိတာတော့သူတို့စစ်တိုက်နေတာပေါ့ဘူးထမင်းချံကဲစာရင်ဘူချုပ်တွေအတွက်အသိခံနေကြတာငှက်ဖြားဒဏ်ခံပြီးဟိုဘူချုပ်တွေအတွက်အသိခံနေကြတာနိုင်ငံတော်လူကြီးပင်းတွေချမ်းသာပြီးကြတဲ့ကစစ်ပြီးသွားတာကြာပြီဒါကိုသူတို့တကယ်မသိကြဘူးရေဒီယိုတွေနားမထောင်ရဘူးလားသတင်းစာတွေမဖတ်ရဘူးလားမသိသူတို့တကယ်မသိကြဘူးအိမ်ကြီးချင်းတွေလည်းစီးပွားရေးပဲလုပ်နေတာအစိုးရလူကြီးတွေလည်းစာသင်ကျောင်းတွေစောက်ရမယ်အစားဘန်ကာတွေတုနေကြတာစစ်တိုက်တယ်လို့လုံးစိပတ်စိမခေါ်ဘူးငါမျက်စိရှိမှသိနေတဲ့အလောင်းတွေဟာစစ်တိုက်လို့သိနေကြတာမဟုတ်ဘူးဟိုခြေပြက်လက်ပြက်ဒုက္ခိတတွေလည်းစစ်တိုက်လို့ဒုက္ခိတဖြစ်သွားတာမဟုတ်ဘူးတကယ်တော့စစ်တိုက်တယ်ဆိုတာဘယ်မှမရှိတော့ဘူးအီရတ်ကအမေရိကန်ရဲ့ရေနံတူတာစစ်တိုက်တယ်မဟုတ်ဘူးကင်ဂျုံအန်ကနန်းတော်ကိုနျူကလ িয়ার နဲ့စောက်တာစစ်တိုက်တယ်မဟုတ်ဘူးစစ်ပွဲတွေရှိတယ်လို့အလိန်ခံနေရတဲ့စစ်သားတွေသူတို့ကြောပေါ်ကချင်းတယ်မိသားစုတွေထဲ့ထားတယ်သူတို့တွေအပြစ်ခံရတော့မိသားစုဘဝတွေကြကွဲကုန်တယ်ဟိုဘက်ကစစ်သားကလည်းပြစ်ဆိုလို့သာပြစ်လဲရတယ်ဒီဘက်ကစစ်သားကလည်းပြစ်ဆိုလို့သာပြစ်လဲရတယ်ဒါဟာစီးပွားရေးတစ်ခုဆိုတာသူတို့မသိကြဘူးတနတ်ကိုကြည်ဖြည့်တိုင်းကြည်ဖြည့်တိုင်းသူတို့အိမ်မက်ဆိုးတွေမက်ကြတယ်တနတ်ဒဏ်ရာနဲ့ဘင်းကင်းကိုဖြတ်ပြေးနေကြတဲ့နှစ်ဖက်တပ်သားတွေသူတို့ဖြတ်ပြေးနေတဲ့ဘင်းကင်းဟာသူတို့လူကြီးတွေစိုက်ထားတယ်ဆိုတာမသိကြရှာဘူးဘင်းကင်းနေတဲ့တယံဇာတတွေကဒေတာကံတွေရဲ့ဘဝကိုလောင်မြိုက်စေတယ်စာတင်ကြောင်းဆေးကန်းနဲ့လူကုန်တိတ်ခါကိုပြာကျစေတယ်မုတ်ဆိုးမတွေသာတန်ကုန်ခစ်ပြီးငိုးနေရရှာခေါင်းဆောင်ကြီးတွေကတော့လူစုမရင်ညစာစားကြတုံးပဲလက်ဆွဲနှုတ်ဆက်မိဖက်စီးပွားရေးလုံနေကြတုံးစီးပွားရေးဈေးကွက်ဟာတနတ်ပြောင်းဝကထွက်နေတယ်ငိမ့်ချမ်းရေးအတွက်ဘယ်ကောင်းမှလက်ကြောမတင်ဘူးလူအသက်ဆိုတာအလွယ်ရတဲ့အရင်းကြီးလားကုန်းတိုက်ကြီးတွေမှာတင်မယောင်းသေးတာကံကောင်းတယ်ဘူချုပ်ကြီးတွေအလုံးမပြုတ်ရေးအတွက်အသေးခန်းနေကြတဲ့သူတွေစစ်တီစစ်ချီတေးကိုသီဆိုးနေကြပေါ့။အော်စီးပွားရေးဈေးကွက်ဟာတနတ်ပြောင်းဝကထွက်နေတယ်။ကြပြားဆရာမောင်ပြတ်သူပါခင်ဗျာ။အဲ့တော့ကျွန်တော်ချက်သိမ်းထားပါတယ်။အဲ့တော့ဒီမှာကျွန်တော်ပြည့်သက်တွေကိုကျွန်တော်သိချင်တာဒီအခုကျွန်တော်တို့ယထစာပေအကြောင်းလည်းပြောနေအစာပိုင်းမှာကျွန်တော်ပြောသွားရလည်းရှိတယ်။အခုဆရာကြပြားရွတ်ပြတ်လိုက်တော့ဘလို့ခံစားကြရလဲမသိဘူး။ပြောကျင်တဲ့လူတွေရှိလားမသိလက်ထောင်ပြပါလားပြောကျင်တဲ့လူတွေမိုက်ပေးလိုက်ပါဒီ
အားလုံးပဲမင်္ဂလာပါတမရတော့မြဝစာတတိယနှစ်မန္တလေးတက္ကသိုလ်မှာသင်ကြားနေတဲ့အကြောင်းတို့တယောက်ပါဒီကဗျာကိုနားထောင်တဲ့အခါမှာတော့အခြေခံလူရန်းစားတွေကစာလည်းမဖတ်ကြဘူးအဲအကြောင်းလို့ဒီလိုမျိုးသူတို့ကလှဲကွက်တွေကိုမသိကြဘူးလို့ထင်ပါတယ်သူတို့ကတကယ်လို့တက်မြောက်တယ်ဆိုလို့ရှင်အကုန်လုံးကဝိုင်းဝန်းပြီးစ조사ပြီးတော့ခြားသူတွေရဲ့ဟိုလက်ကင်တုပ်အနေနဲ့ဖြစ်မှာမဟုတ်ဘူးလို့ထင်ပါတယ်အကုန်လုံးကိုစာဖတ်စေချင်ပါတယ်နောက်ထပ်ဆွေးနွေးခြင်းတဲ့လူတွေရှိပါသလားဒီကဗျာစိတ်ဝင်စားစရာကောင်းသလားလူငယ်တွေကျွန်တော်တို့ဘလုံးပွဲလည်းမဟုတ်ဘူးပြီးတော့မှမော်ဒယ်တွေအကြောင်းလည်းမဟုတ်ဘူးဒီကဗျာစိတ်ဝင်စားစရာကောင်းသလားနောက်ထပ်ဆွေးနွေးခြင်းတဲ့လူတွေရှိလားကြည့်ရတာဆရာဘယ်သူမှတိတ်ဆွေးနွေးခြင်းမဟုတ်ဘူးဒါမှမဟုတ်အရန်ကြိုက်နေကြလို့လားဟုတ်ကဲ့ဆွေးနွေးခြင်းတဲ့လူရှိဟုတ်ကဲ့ဆွေးနွေးခြင်းရအောင်ဆွေးလို့ရအောင်ကောင်းသားမဟုတ်လည်းရပါတယ်ဟုတ်ကဲ့ကျွန်တော်ကတော့အောင်မင်းနိုင်ပါကျွန်တော်ကတော့ဒီရန်ကုန်လိုက်စားငင်းချင်းရဲလမ်းလျှောက်ဘွယ်ရဲ့ခေါင်းဆောင်သူလည်းဖြစ်ပါတယ်။လောစောကျွန်တော်မန္တလေးမှာနေတာပေါ့။ဒီကဗျာကအစိုးရကဆရာတို့ကပြောထားတယ်ပေါ့လေ။ယတနဲ့သူတာပေါ့။ဒီနေ့အချိန်ဒီအလုံးကြားရမယ်။ဒီနေ့အချိန်ဒီကျွန်တော်ရဲ့ဒီကျွန်တော်ရဲ့စာဖတ်တဲ့ဒီသက်တမ်းမှာတော့ဒီယတဆိုတာဘယ်လိုဟာမျိုးလဲဆိုတော့တကယ်စာရင်းဆရာတွေကိုယ်တိုင်တော့မှအငင်းပွားနေတဲ့ကိစ္စတစ်ခုဖြစ်တယ်လို့ကျွန်တော်ယုံကြည်တယ်ပေါ့လေ။ဒါပေမဲ့ဒီကဗျာကိုဖတ်တဲ့အခါမှာကျွန်တော်ရဲ့ဒီကုလုံးတတိလုံးလုံးထပါတယ်။ဒီကဗျာကမှပါတာကဟုတ်တယ်ကျွန်တော်တို့နိုင်ငံမှာကလူတစုအတွက်ပဲကျွန်တော်တို့စစ်တိုက်ပေးနေရတယ်လူတစုအတွက်ပဲကျွန်တော်တို့လူငယ်တွေကအတုံးချခံနေရတယ်ကျွန်တော်ကိုယ်တိုင်လည်းစစ်ပွဲတွေကြားထဲမှာသွားတော့တည်တယ်ရှေ့တန်းမှာတည်ကျင်းနေတဲ့လူငယ်တွေကကျွန်တော်တို့လိုအသက်အရွယ်တွေကျွန်တော်တို့ငယ်တဲ့ညီကိုလေးတွေကြီးပဲဟိုဘက်ကြည့်တော့လေလူငယ်ဒီဘက်ကြည့်တော့လေလူငယ်ပေါ့လေဒါကဘာကြောင့်လဲဆိုတော့ဒီမှာလည်းပြောတော့ကျွန်တော်တို့ကစာဖတ်တဲ့အင်အားနောက်ကျွန်တော်တို့ကိုယ်တိုင်ဒီပေါ့ကိုယ်ပိုင်ပြန်လဲဆန်းစစ်နိုင်တဲ့လူတွေသူတို့ဘာပြောတာကိုသူတို့ဘာခိုင်းတာကိုမှန်လားမှားလားဆိုတဲ့ကိုယ်ပိုင်ဆန်းစစ်တဲ့ညာကကျွန်တော်တို့အင်တာနက်နဲ့ပါတယ်အဲဒါကြောင့်ကျွန်တော်တို့နေတဲ့ယတ္တတုတ္တထက်ကျွန်တော်တို့ကဒီတရားဆရာတို့ပြောသလိုယတ္တစာပေကိုညာများဖတ်နိုင်မှာကျွန်တော်တို့ရဲ့ကိုယ်ပိုင်အသိဉာဏ်ဒီဆန်းစစ်နိုင်မှာဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ဟုတ်ကဲ့မှာတရားလက်ထောင်လာပြပါတယ်ဟုတ်ပါမယ်။နောက်မှလည်းတယောက်နောက်မှတယောက်ရှိပါမင်္ဂလာပါဆရာမင်္ဂလာပါကျွန်တော်ကတော့ကချင်ပြည်နယ်ပါလောလောဆယ်တော့မန္တလေးမှာနေပါတယ်ဆရာကဗျာနဲ့ပတ်သက်ပြီးတော့တွေ့ကြုံတဲ့တစ်ခုကတော့မြစ်စုံဘက်ကိုလဲတဲ့အချိန်ပေါ့ဆရာဘုဘက်တဖက်နဲ့ကျွန်တော်အစူရတက်တယ်ဘလုံးမမကွာကြအောင်သူတို့ဘက်ကနားတိတဲ့လူတွေပြောတယ်ညနေဆိုရင်ထမင်းအတူစားကြတယ်တဲ့အရက်အတူတောက်ကြတယ်တဲ့ဟိုရင်နာတာပေါ့ဆရာဒီလိုအဖြစ်ပြက်ကြီးကိုကျွန်တော်တို့သိနေတယ်တနိုင်ငံလုံးသိချင်မှသိမယ်ဆရာဘာကြောင့်ဒီလိုဖြစ်နေတာလဲဒါပေမဲ့အလုံးသိနေရတော့စစ်ဖြစ်နေကြတယ်စစ်ဖြစ်နေကြတယ်နေရအနှံ့စစ်ဖြစ်နေကြတယ်ဒါပေမဲ့ဟိုမှာထမင်းတူစားတယ်အရက်တူတောက်တယ်ဘာတွေကြောင့်လဲပေါ့ဆရာအားဖြေပေးကြပါဟုတ်ကဲ့အဲ့တော့ကျွန်တော်ကျန်စင်းလာကြည့်ဒီကဗျာကတော့ဂျက်တာရဲ့သဘောကိုကျွန်တော်ပြန်ပြီးတော့မှဟိုဆောက်ဝါကြည့်ရပါဆရာဒီကဗျာနဲ့မှမြန်မာပြည်အကြောင်းရေးထားတယ်လို့တလုံးမှမပါပါဘူး तू ကမြောက်ကိုရီးယားအကြောင်းပြောနေတယ်နောက်ပြီးတော့ဗာလဲနှစ်နိုင်ငံအကြောင်းပြောသွားတယ်ပေါ့နော်အဲ့တော့ဗမာပြည်ရဲ့လို့မပါဘူးဒါပေမဲ့အခုကျွန်တော်တို့ဘာဖြစ်လို့ဗမာပြည်အကြောင်းကိုစဉ်းစားဟိုဗမာပြည်နဲ့ခုနှလုံးသားနဲ့တွားပြီးတော့မှဟတ်တက်ပါဒီတည်းမှာဒီကဗျာမြန်မာပြည်အကြောင်းရေးထားတယ်လို့ကဗျာဆရာကရေးမထားပါဘူးမြန်မာပြည်လို့လည်းကျွန်တော်တလုံးမှမတွေ့ပါဘူးအဲ့တော့ယတ္တစာပေရဲ့အရေးကြီးတဲ့နောက်တစ်ခုကတော့ကျွန်တော်အဲ့ဒါလို့ကျွန်တော်ထင်ပါတယ်သူ့မှာနိုင်ငံတွေနယ်နိမိတ်တွေကိုဖြိုချလိုက်တယ်လို့ကျွန်တော်ပြောရမယ်ကျွန်တော်ထင်ပါတယ်เนาะဆရာအဲ့တော့ဒီမှာကျွန်တော်တို့တခြားဆရာကြီးတွေလည်းရှိပါတယ်အဲ့တော့ဆရာတင့်တော်ရှိပါတယ်ပြီးတော့မှဆရာဂျိုစောရှိပါတယ်အဲ့တော့ကျွန်တော်စောစောကအစာပေးမှာမေးခြင်းနဲ့မေးခဲ့တဲ့မေးခွန်းနှစ်ခုပေါ့ဆရာတို့မှာတောင်းဝန်ရှိတယ်လို့ကျွန်တော်ကဆရာတို့ဆွဆွဲနေချင်တာဘာဖြစ်လို့လဲဆရာတို့ကလူငယ်တွေစိတ်ဝင်စားအောင်စာမရေးကြတော့လူငယ်တွေကစာဖက်အကျသွားတယ်ပေါ့အဲ့ဒါဆရာတို့ဘာလို့မျိုးဖြည့်ရှင်းချက်ပေးခြင်းလဲဆရာဟုတ်ကဲ့ခုနကကျွန်တော်ဆရာတို့မေးတယ်ပေါ့ဗျာစာဖတ်ကြလားစာအုပ်ဖတ်လားအင်တာနက်ဖတ်လားလက်ထောင်ပါဆိုတော့တော်တော်များများလက်ထောင်တယ်ဒီလက်တွေကိုကြည့်ရင်တော့ကျွန်တော်တို့ကဝမ်းသာတယ်ဟာဂုဏ်စရာပဲဒါပေမဲ့ဒီလက်တွေဒီကျွန်တော်တို့နိုင်ငံမှာရှိတဲ့လူငယ်အားလုံး
ဟိုကုသားလည်းမပြုတ်ဘူးဒါကအင်မတန်စာဖတ်တဲ့လူသိဝင်သားတဲ့လူတွေစုလာတဲ့အတွက်ကျွန်တော်ကတော့ဒီလက်တွေပေါ်မှာတိတ်ပြီးတော့ဝမ်းမြောက်ဝမ်းသာမရှိဘူးပေါ့ခင်ဗျအဲ့တော့အင်တာနက်ဖြစ်ဖြစ်စာအုပ်ပဲဖြစ်ဖြစ်ဘာပဲဖတ်တာကောင်းပါလေဒီဖတ်ခြင်းပုံမှာလည်းပဲသူတို့ဟာဝါသနာပါလို့သာလေဖတ်လာကြတာအဲ့တော့ကျွန်တော်တို့လူကြီးတွေစာရင်းဆရာကြီးရဲ့တောင်းကဒီဝါသနာကိုကျွန်တော်တို့ကအစပြိုးပေးဖို့ညီတော်မြောက်ပေးဖို့သူတို့အတွက်ဖြည့်ဆည်းပေးဖို့ဒါကျွန်တော်တို့စဉ်းစားရမှာပါအဲ့တော့ဝါသနာသည်ခြေခြေမြင့်မြင့်လေးဖြစ်အောင်ဘယ်အစရလဲဆိုတော့လူငယ်တွေဟာစာဖတ်ဝါသနာကအလေတန်းကြောင့်အထက်တန်းကြောင့်ဘဝမှာစပါတယ်အဲ့ဒီချိန်မှာစာဖတ်ဝါသနာပါလာပြီးတော့တက်သွရောက်လို့ရှိရင်ပို့ပြီးတော့ဝါသနာပါပြီးရေးတဲ့ဆင့်တီအောင်သူတို့ရောက်သွားတတ်ပါတယ်အဲ့တော့ဝါသနာပါတဲ့လူငယ်တွေကိုတခါပြန်ပြီးတော့လေ့လာကြည့်လို့ရှိရင်ဝါသနာပါတဲ့လူငယ်ကအများအပြားတော့မွေးငယ်ကသူ့မိဘသည်စာအုပ်တွေစီတယ်စာဖတ်တယ်သူကစာအုပ်နဲ့လက်ကမ်းกว่าမှာရှိတယ်ဒါမှမဟုတ်သူ့ရဲ့ဆွေမျိုးတွေမိတ်ဆွေတွေသူ့ရဲ့ရက်ကွက်မှာစာဖတ်ဖို့အလွယ်တကူနှီးသက်တဲ့စာအုပ်ငါးဆိုင်ကြီးစာကြည့်လိုက်တယ်အဲ့ဒီလိုစာအုပ်နဲ့နှီးသက်နေမှသာလျှင်ဒီအလေတန်းကြောင့်ထက်တန်းကြောင့်ဘုရားကလူငယ်တွေကစာဖတ်ဝါသနာပါလာပြီးတော့ဖတ်ဖို့လည်းပဲသူ့မှာအခွင့်အရေးရပါတယ်ဒါပေမဲ့အဲ့ဒါကအနည်းစုပါအများအပြားတော့မိဘတွေကလည်းပဲတိမ်လုံးမှာစာအုပ်တအုပ်မှမရှိတဲ့အိမ်မျိုးကြီးအများကြီးမိဘစာမဖတ်ဘူးသားမီးစာဖတ်အမှန်မသိတော့ဘူးအနည်းနာမှလည်းစာအုပ်ဆိုင်မရှိဘူးစာကြည့်လိုက်မရှိဘူးကျောင်းမှလည်းစာကြည့်လိုက်မရှိဘူးဆိုလို့ရှိရင်ဒီလူငယ်ဟာအထက်တန်းကျောင်းအောင်ငယ်အောင်တော့သူ့မှာစာဖတ်ဝါတော့မပါတော့ဘူးတက္ကသိုလ်ရောက်လာပြီဆိုလို့ရှိရင်လည်းဒီလူငယ်ကစာမဖတ်တော့ပါဘူးဟိုလိုဝါသနာပါလာတဲ့လူကတက္ကသိုလ်ရောက်လို့ရှိရင် तू ကအရင်တော့ကသူ့လူငယ်ဘဝမှာစာအုပ်တွေကအချိန်တွေကသူ့စီကိုလာပြီမဲ့တက္ကသိုလ်ပဲရောက်သွားပြီဆိုလို့ရှိရင် तू ဟာစာအုပ်ရှိရာကိုသွားပါတော့တယ်အဲ့တော့ကျွန်တော်တို့ကဒီစာရေးဆရာပဲဖြစ်စီပေါ့လေနိုင်ငံတော်တာဝန်ရှိသူများဖြစ်စီဒီအကျွယ်လေးကိုကျွန်တော်တို့တားခဲ့ထားပြီးတော့အလေတန်းကြောင့်အထက်တန်းကြောင့်ចောင်းသားတွေကိုစာဖတ်လာအောင်ဝါသနာပါလာအောင်ကျွန်တော်တို့ဘလို့အခြေအနေတွေဖန်တီးပေးမလဲဆိုတာလေးကိုကျွန်တော်တို့ဒီမှာဆက်ပြီးတော့ဆွေးနွေးနေတယ်ဟုတ်ပါပြီအဲ့ဒါကျွန်တော်ပြန်ဆွေးနွေးပါမယ်ပြီးတော့မှအဓိကတော့ဒီမှာចောင်းသားတွေပါတယ်သူတို့ကိုယ်တိုင်စာအုပ်လက်လှမ်းမိရဲ့လားဆရာမေးခွန်းပေါ့စောက်လလန်းမိရဲ့လားဆိုရဲမေးခွန်းရှိပါတယ်အဲ့တော့ခဏနေကျွန်တော်ပြန်ပြေးပါမယ်အဲ့တော့ဆရာဒီမှာဆရာတင့်တော်ရှိပါတယ်ဆရာကိုကျွန်တော်ဆွဆွဲထားတဲ့ကိစ္စပေါ့ဆရာတို့စာရေးဆရာတွေညံ့လို့ကလေးတွေစာမဖတ်တော့ဘူးဆိုရင်ဆရာပြောမယ်ခဏကိုမေးတွင်ငင်းပြောသွားတဲ့အချိန်မှာလူငယ်တွေစိတ်ဝင်စားအောင်စာရေးဆရာတွေမရေးနိုင်ဘူးအဲ့အနေထားလေးတွေ့ပါတယ်ကျွန်တော်တို့ကလူနေမှုပုံစံတစ်ခုပြောင်းသွားတယ်ခင်ဗျာလူမှုပတ်ဝန်းကျင်တစ်ခုပြောင်းသွားတယ်အဲ့ဒါတိတိတာတာပြောင်းသွားတဲ့အနေအထားရှိသလိုတဖြည်းဖြည်းနဲ့မသိမသာပြောင်းသွားတဲ့အနေအထားတွေရှိပါတယ်။ပတ်ဝန်းကျင်ကြီးတစ်ခုလုံးပြောင်းလဲလာတာတဖြည်းဖြည်းနဲ့မသိမသာမသိတာနဲ့ပြောင်းလဲလာတာတကားဖွင့်စီးပွားရေးတို့နေဆက်ကုံတော်ရေးတို့ဈေးကွက်စီးပွားရေးတို့နဲ့ကျွန်တော်တို့လူမှုအဖွဲ့အစည်းကပြောင်းပြောင်းသွားတဲ့အခါစပြောင်းလာတော့တော်လိုင်းကောင်စီတက်လာပြီးတော့ပပကတို့တမောက်ဝါမတို့လာလာတာတာတို့ခစ်ကြတယ်ပြောင်းတာဒါပေမဲ့မသိမသာမသိမသာပြောင်းသွားနေခုဒီဘက်ခစ်မှာနဝဒနာဘတ်လက်ထက်မှာလူနေမှုပုံစံတအားပြောင်းသွားတယ်တကားဖွင့်စီးပွားရေးလို့ရတယ်ဒီကနေ့တက်ရောက်လာတဲ့မင်းကလေးတွေမှာရေမောင်းကြီးဝတ်တဲ့လူမျိုးရှိတယ်။ပြောင်းသွားပြီကျွန်တော်တအားပြောင်းသွား။ ready made တွေဝေးကြတယ်။အဲ့တော့ကျွန်တော်လူနေမှုပုံစံကြီးပြောင်းတဲ့အခါမှာစာပေလည်းပြောင်း။စာပေကလည်းပြောင်းတယ်။စာဖတ်တဲ့လူတွေရဲ့စာဖတ်တဲ့ delay လည်းပြောင်းတယ်။ကျွန်တော်အဲ့လိုပဲမြင်တယ်။အဲ့ဒါဆရာအကောင်းဘက်ကမြင်လားအဆိုးဘက်ကမြင်လား။အမဟုတ်ကျွန်တော်ပြောင်းလဲခြင်းကိုပဲပြောပြနေတာလေ။ကျွန်တော်တစားတစားနဲ့ပြောင်းသွားတဲ့အခါမှာစာပေကဘယ်လိုပြောင်းသွားလဲ။စာရေးဆရာတွေကဘယ်လိုပြောင်းသွားလဲ။ဒီနေ့စာရေးဆရာတယောက်ရတဲ့စာမူကဘယ်လောက်လဲ။သူကလူမှုဘဝကိုဘယ်လိုရင်ဆိုင်လဲနေ့စဉ်သူကုန်ကြတဲ့စည်းနဲ့သူစာရေးတဲ့ရတဲ့အခါကြပြာတပုတ်ရင်ဘယ်လောက်ရလဲစောင်းမတပုတ်ရင်ဘယ်လောက်ရလဲဝိတုရှေတပုတ်ရင်ဘယ်လောက်ရလဲလုံငင်းဝိတုတပုတ်ရင်ဘယ်လောက်ရလဲအဲ့ဒါနဲ့သူ့ရဲ့ဘဝဟာနေပြောလားသူနေနိုင်ရလားအဲ့ဒီအပေါ်မှာအများကြီးမူတည်ပြီးတော့မှစာဘာကြောင့်မဖတ်လဲစာဖတ်လားမဖတ်ဘူးလားယတရဘယ်ကဲ့သို့သုဒ္ဓဘယ်ကဲ့သို့ဆိုတာအများကြီးဖွဲ့ခြားတော်လို့ရတယ်ဒီ issue ကတအားကြီးတယ်ခင်ဗျဒီလိုတိုင်နဲ့ပြောရင်နှစ်နာရီလောက်ပြောနေလဲမလုံလောက်ဘူးခင်ဗျဘာဖြစ်လို့လဲဆိုတော့ဟုတ်ပြီဆရာကျောပါဆရာဆက်ပြီကျေးဇူးတင်ပါတယ်ဆရာနေချိုးစောပြောသွားပါတယ်ကျွန်တော်ဝါသနာပါဖို့ဘယ်လိုပြောထောင်ရမလဲဝါသနာဆိုတာမွေးယူပါတာပဲဗီဇာပါလာတယ်ပါရမီဘလောက်ပါလာတယ်ကျွန်တော်ဒီခေတ်ပြောတယ် crazy
ခင်ဗျားဒီကိစ္စပေါ်မှာဘယ်လောက် crazy ဖြစ်တယ်ဘယ်လောက်ယူတော့ယူတော့မှထူးမှာဟုတ်ကဲ့ယူမှထူးတော့မယူရင်မထူးပေအောင်ယူမှာအလကားနေရင်ထအကနေမှာပဲအကထူးချွန်တာအလကားနေရင်ရေချိုးကန်းနဲ့တခြင်းအော်ဆုံနေမှာအဆိုးတော့ဖြစ်နိုင်တယ်မယူရင်မထူးအဲ့တော့စာပေပေါ်မှာလူတွေကဘယ်လောက်ယူတော့လဲပတ်ဝန်းကျင်ကဘယ်လောက်ရှိလဲကျွန်တော်နေတဲ့တပြအတွင်းမှာတရင်စာယူတဲ့အိမ်ဘယ်နှအိမ်ရှိလဲဂျာနယ်ပုံမှန်ဝယ်ဖတ်တဲ့အိမ်ဘယ်နှအိမ်ရှိလဲမဂ္ဂဇင်းမှန်မှန်ဖတ်တဲ့အိမ်ဘယ်နှအိမ်ရှိလဲပတ်ဝန်းကျင်ပြောင်းနေတယ်ဘာကြောင့်ပြောင်းလဲစီးပွားရေးပေါ်မှာအခြေခံတယ်မဂ္ဂဇင်းတုပ်ကို3000ဘယ်သူဝယ်ဖတ်မလဲဂျာနယ်တစ်စောင်600 900ဘယ်သူဝယ်ဖတ်မလဲတရင်စာတစ်စောင်300ဘယ်သူဝယ်ဖတ်မလဲတော်တော်များများဝယ်မဖတ်နိုင်ဘူးရက်ွက်ထဲမှာမြို့နယ်ထဲမှာကြိုက်တဲ့နေရာမှာတွားကြည့်တလန်းလုံးမှာတရင်စာဝယ်ဖတ်တဲ့အိမ်ကနှစ်အိမ်ရှိရင်ကံကောင်းမယ်အဲ့တော့ကျွန်တော်ကပတ်ဝန်းကျင်ကြီးတစ်ခုလုံးပြောင်းတယ်လူနေမှုပုံစံပြောင်းတယ်လူအဖွဲ့အစည်းရဲ့ပုံစံပြောင်းတယ်စီးပွားရေးပုံစံတွေပြောင်းတယ်စာပေရလည်းပုံစံပြောင်းတယ်စာပေပုံစံပြောင်းတဲ့အတိုင်းမှာအဓိကပြဿနာစာပေစီစီရေးဆိုတဲ့ကိစ္စကြီးကအဓိကဖြစ်တယ်အခုမရှိတော့ဘူးမှန်တယ်ဗျအဲ့ဒါလေးပြောမလို့ပြောတာပါအဲ့ဒါလေးဘုရားပြောရုံရှိတယ်အဲ့ဒါလေးပြောရုံနဲ့ပြောတာအခုမရှိတော့ဘူးဆိုတဲ့အခါမှာရှိစဉ်ကာလတော့တင်းတက်ခံခဲ့ရတဲ့ကိစ္စဟာဒီကနေ့ခံစားနေရရှိစဉ်ကာလတော့ကောင်းကောင်းတင်းတက်ခဲ့ကျွန်တော်ကဝိဓုတပုတ်ဘဝနဲ့ရင်းပြီးရေးထားတယ်ဝိဓုအရှိန်ရေးထားတယ်စီစီရေးကိုကျွန်တော်ကဖြတ်တန်းရမှာကိုချိုးစောကထုတ်ဝေသူကျွန်တော်ကပိုက်ဆံပေးပြီးအဲ့ဒီဝိဓုကိုပွဲတယ်ထုတ်ဝေခွင့်သွားတင်တယ်လုံးဝမကြရင်သူလည်းခိန်းကျွန်တော်လည်းခိန်းအဲ့ဒါမျိုးကတစ်ချိန်ကနေနှစ်ချိန်နှစ်ချိန်ကနေသုံးချိန်ဖြစ်လာတော့ရေးတဲ့လူကလည်းမရေးချင်တော့ဘူးထုတ်တဲ့လူကလည်းမထုတ်ချင်တော့ဘူးအဲ့ဒါနဲ့မျိုးဆက်ပြပြီးမြန်မာဝိဓုရှင်ကြီးကြာဆုံးအခုဒီချိန်လေးရပါခံပြီးတဲ့ creation လုပ်တဲ့စာရေးဆရာလည်းစိတ်ကြကြပါတယ်တပုတ်တင်လိုက်လည်းမကြတပုတ်တင်လိုက်လည်းဖြုတ်တပုတ်တင်လိုက်လည်းပိတ်အဲ့ဒီနှစ်ကာလပေါင်းညောင်များစွာကိုဖြတ်တန်းတဲ့အခါမှာရေးတဲ့မျိုးစက်တုံးသွားတယ်မရှိတော့ဘူးထုတ်ဝေတဲ့လူကလည်းလက်တွန့်သွားတယ်မထုတ်ရဲဘူးတိုးတိုးကို3-5-6တိုင်းရောက်ရင်းပြီးတော့ပလုံပလုံပလုံဆိုကြတော့မထုတ်အဲ့ဒါဆိုရင်ကျွန်တော်မှ၄ခုတစ်ခုပေါ်လာပါတယ်စောစောဆရာပြောသွားတယ်ဆောင်မူကတွေနဲတယ်ဒီဖွဲ့ဟိုခြေနေကြီးနဲ့စာရေးဆရာတွေရှင်းသမှုခက်တယ်စောစောဆရာပြောတယ် service စေးလို့ဟာမျိုးကြီးอ่ะစာစာရေးဆရာတို့ဖိထားတယ်ပုတ်ခတ်အောင်လုပ်လိုက်တယ်အဲ့ခါကျတော့ဒီထဲမှာဒီခေတ်ကြီးထဲမှာပဲဖြတ်သန်းနေရဆရာဖြတ်သန်းနေရပဲဆရာ2016ရဲ့လူသားစာပေရှုရှင်အဲ့တော့ဆရာဘယ်လိုခံယူချက်နဲ့ရေးတယ်လဲဘယ်လိုရှင်းတယ်လဲကျွန်တော်ကတော့ sorry ကျွန်တော်ကတော့ကျွန်တော်အရင်ကြွေးထားလို့စာရေးနေကျွန်တော်စာရေးတဲ့လုပ်ပုံကတည်မီလို့မရပါဘူးကျွန်တော်စိတ်ဝင်စားတဲ့အခါစိတ်ပါတယ်လို့ရေးလို့ကျွန်တော်အပုတ်ရည်လည်းနဲပါတယ်အဲအုတ်ရည်လည်းမများသေးပါဘူးသို့တော့အဲကျွန်တော်ရေးသမျှစာတွေဟာဖတ်တဲ့လူတော့အစိတ်တောက်တော့မဖြစ်စင်နဲ့အနေသူဖြောပြမှုရှိဖြစ်ပါစေနောက်တစ်ဆင့်တော့အဲ့ကျဖြောပြမှုတဲ့မြင့်တဲ့စာဖြစ်ပါစေတော့ဆိုတော့အာထုံမှုမျိုးနဲ့ကျွန်တော်ရေးလေရှိပါတယ်ကျွန်တော်ယုံပါတယ်ဆရာဂျိုစောတို့ဆရာတင့်တော်တို့လည်းအဲစာအုပ်စာပေရေးသားခြင်းပုံမှာရက်တီလို့မရပါဘူးဘာမှပြီးမှရေးသားကြီးပုံမှာရက်တူလိုရတယ်လူလက်ချိုးရည်လိုရပါတယ်ဒါဆရာတင်းတော်စကားဂျူပြောရင်တော့အရွေးတစ်ခုထဲမှာနိုင်ငံရေးရဲ့လက်အောက်ခံပြဿနာစီးပွားရေးထဲမှာဖြစ်နေတဲ့ဗမာပြည်ပြစ်ဆက်ကဆာရေးဆရာတွေရဲ့အခြေအနေပါပဲဟုတ်ကဲ့အဲ့တော့ဆိုရင်အခုကျွန်တော်တို့လူငယ်တွေကိုစိတ်ဝင်စားအောင်ကျွန်တော်ကဆွဆွဲလိုက်တာလေဒီကနေ့ကျတော့လူငယ်တွေစိတ်ဝင်စားအောင်ဆိုင်ဆရာတွေကမရေးတဲ့အတွက်ကြောင့်မလို့လူငယ်တွေစာမပတ်တာပါလို့ဆရာကျွန်တော်ဆွဆွဲလိုက်တော့ဆိုင်ဆရာတွေကအကြောင်းအချက်တွေကိုပြောပြကြဒီကကြောင်းသားကြောင်းသူတွေဂျင်းနေကြတာလေမဂျင်းနိုင်ရင်ကျွန်တော်တို့တတိယပိုင်းကျရင်ထပ်မေးလို့ရတယ်ဒီဆရာတွေကိုလေပြီးတော့မှဆရာတို့ရေးတဲ့စာတွေကရောစိတ်ဝင်စားစရာတကယ်ကိုကောင်းရင်လားတတိယပိုင်းကျရင်ထပ်မေးလို့ရတယ်အခုဒီနေ့ပွဲကိုမလာနိုင်တဲ့ပုံကိုရှိတယ်အပြင်ကဆိုင်ဆရာတွေရှိတယ်သူတို့လည်းဒီနေ့ကျွန်တော်တို့ခေါင်းစဉ်နဲ့ပတ်သက်တဲ့သူတို့အမြင်ကိုပြောထားတာရှိပါတယ်အဲ့ဒါလေးကြည့်အောင်ကျွန်တော်အထင်ပြောရင်တော့ဒီနေ့စာဖတ်တော်ဘူးလို့ပြောကြတာအွန်လိုင်းပေါ်မှာရောက်သွားတဲ့သူတွေကိုအခန်းကဏ္ဍကိုရှော့တွေ့ရရောက်လိမ့်မယ်လို့ထင်တယ်။နောက်တစ်ချက်ကပိုးအရေးကြီးတဲ့အချက်ပေါ့ဒီနေ့စာရေးဆရာဆိုတဲ့လူတွေကတဖြည်းဖြည်းနဲ့စုံငန်းတိုင်တော်မှာဇာပနာကိုနီးနေပြီလို့ထင်တယ်။အဲ့ဒီအချက်ကိုပြောရင်တော့အခုလဲဆဲကြအောင်မယ်ထင်တယ်။ဒါပေမဲ့မတတ်နိုင်ဘူးဖြစ်နေတဲ့ trend ကဒီတိုင်းရည်ရှိမှကျွန်တော်ရပ်ဖို့ခက်သွားတယ်အခုမှကျွန်တော်2000ပြည့်နှစ်နောက်ပိုင်းမှာဆက်လိုက်မှတဲ့စာစာရေးတယ်။အဲ့ဒီအချိန်မှာကျွန်တော်စာရေးတာတစ်ခုလည်းနဲ့သားသမီး3ယောက်ကိုကြောင်းပြီးအောင်ထားနိုင်တယ်။ဘာပဲပြောလို့လို့ရခက်တော့ခက်တော်တော်ယုံရတယ်။ဒါပေမဲ့လို့လို့ရအခုအလောက်မတက်နိုင်တော့ဘာဖြစ်လို့လဲဆိုတော့စာအုပ်ကမရောရလို့မဟုတ်စာအုပ်ကတော့သူ့အတူရောင်းနေရတာ။အေးဒါပေမဲ့ပြရလို့မရတော့အဲ့တော့ဘာလို့ဆိုစာပိုင်းတွဲတင်အောင်ပေါ့ဗျာအဲ့လိုမျိုးတွေဖြစ်လာတယ်
ไอ้รอถ้าบ่าวเปียแล้วซะยีชีมาที่อลุกอ่ะยีชีเย็ดไหนบ่มาซะเปียตนาคลิสาปีดิยันยายนี่ก็นี่เปียวลุบไปอีหลองนักงานดอกอเส้นนี่ลุบไปได้แม้ฮะนี่กုံตัวได้บัดเจ็ตนี่ติ้งตะตองณตองนี่กုံตัวได้บัดเจ็ตนี่ตะเกซาอุดิล่ะเวไปแล้วหลุดด้านไล่มั้ยซะบ่าวโจชิมั้ยแหละบ่เนาะโหหอบเปียวเว้ดิจนตัวแก่เลยเว้ว้างดอกดอแมๆตัวแก่เลยโซโซซีสาจี้ได้พ่นเว้ว่ะเลยตัวดอบ่าดิตัวเมียเลยซะสาจี้ได้จี้ก็เฮ้ย
ောက်ပဲရှိတယ်ဒီလိုရှိရတဲ့အတွက်ကျွန်တော်အားမရဘူးစာရေးတရားမိကလည်းမဟုတ်တမိုင်းကိုဖန်တီးတဲ့မိကလည်းမဟုတ်တမိုင်းကိုကင်လုပ်တဲ့ရှိတ်ကလည်းမဟုတ်တကယ်မိကရှိတ်က၃မျိုးပဲရှိတစ်ကဘာသာရေးကောင်းဆောင်တွေအပါအဝင် philosopher တွေနှစ်ကဘောဂဗေဒပညာရှင်တွေသုံးကနိုင်ငံရေးသမားတွေဒါပဲအဲ့ဒါစာရေးဆရာမပါဒါကြောင့်စာရေးဆရာမရှိလဲကဘာကြီးကတော့လင်မြက်လင်းနေလိမ့်မယ်လို့ကျွန်တော်တို့ထင်တယ်လွတ်လပ်စွာသဘောထားကွက်နိုင်ပါတယ်စဉ်းစားကြဖို့ပါတယ်ကျွန်တော်ဒီနေ့ debate academy season မန္တလေးတက္ကသိုလ်ကနေပြီးတော့มาတင်ဆက်ပြနေတာဖြစ်ပါတယ်ကျွန်တော်ဒီနေ့ဆွေးနွေးတဲ့ခေါင်းစဉ်ကစာဖတ်ခြင်းအမှုပညာဖြစ်ပါတယ်အဲ့တော့စောစောကဆရာဦးကျော်ဝင်းဆရာဦးကျော်ဝင်းကမြန်မာပြည်မှာလူငယ်စာဖတ်သူတွေကြိုက်ကြတဲ့ crazy ဖြစ်ကြတဲ့စာရေးဆရာတွေမှာပါပါတယ် best seller တွေမှာလည်းပါပါတယ်သူကပြောနေတာသူကတိုင်းပြောနေတာကဘာကြီးမှာစာရေးဆရာကြီးမရှိလို့ဘာမှမဖြစ်ဘူးပြောပါတယ်ဆရာဆရာသဘောတူလားဆရာဆရာကျော်ဝင်းအဆိုကျွန်တော်ငင်းပြရစီကျွန်တော်အဆိုကိုထောက်ခံတော့လက်ခုပ်တန်လေးကြားနေတယ်ကျွန်တော်ဆရာကျော်ဝင်းမရှိရင်တော့လောကကြီးဘာမှဖြစ်မသွားပါဘူးကျွန်တော်အဆိုကိုထောက်ခံလက်ဆက်ကြည့်ရအောင်မှမလည်းသူကလောအောင်မြင်တဲ့ဩဇာရှိတဲ့စာရေးဆရာပါဒါပေမဲ့စာရေးဆရာတွေရဲ့ကျေးဇူးကျွန်တော်အပေါ်မှာရှိပါတယ်ကျွန်တော်ယုံတယ်ဟုတ်တယ်မဆရာသိပ်ပံပေါ်မှာဖတ်ဖူးတဲ့လူတွေမရှိဘူးဆရာကြီးရှုတော့မှာဖတ်ဖူးတဲ့လူတွေရှိဆရာမြတ်တန်းတွေမှာဖတ်ဖူးတဲ့လူမရှိဘူးဆရာဗမော်တွေမှာဖတ်ဖူးတဲ့လူမရှိဘူးကြည်အေးမှာဖတ်ဖူးတဲ့လူမရှိဘူးဂျူးမှာဖတ်ဖူးတဲ့လူရှားပါလိမ့်မယ်အဲကဗျာဆရာဦးတင်မိုးအဲဆရာဒဂုံတရာဩဇာမကင်းတဲ့လူရှားပါလိမ့်မယ်ကျွန်တော်တို့အဲ့ဆရာတွေနဲ့လူဖြစ်ရတာပါအဲ့စာရေးဆရာတွေရဲ့အရေးအသားတွေနဲ့ပဲဗမာပြည်လွတ်လပ်ရေးရတာပါဘိုးကျော်အောင်ဆန်းကိုအောင်ဆန်းနဲ့လည်းရေးပါတယ်ဘကူးကဝေတို့ဒီလိုကလောင်နေနဲ့လည်းရေးခဲ့ပါတယ်ဆရာဥညုံများတို့ရေးခဲ့လို့လည်းကျွန်တော်တို့တိုင်းပြည်နိုင်ငံရေးနိုးကြလာတယ်ရှိပါတယ်ဆရာသခင်ကိုတော့မှကျွန်တော်ကတော့ပါတယ်ကျွန်တော်ဆရာသခင်ကိုတော့မရှိပဲဗမာစာပေမရှင်းတန်နိုင်ဘူးလို့ထင်တယ်ဒါကြောင့်ဆရာကျော်ဝင်းနဲ့ကျွန်တော်ဒီနေရာမှာသဘောမတူပါဘူးပြိတ္တလက်ခံမယ်လို့ထင်ပါတယ်အဲ့တော့ဒီထဲမှာလीဒီထဲမှာကျွန်တော်တို့စောစောကပြောတဲ့ဆရာကျော်ဝင်းပြောသွားတဲ့ point ပေါ့နော်ကျွန်တော်ဒီ user တခုရှိလို့ပါတကယ်တမ်းကြတော့လေဒီဘက်ခကြီးထဲမှာကျွန်တော်တို့ကတော်တော်ရှုပ်ချက်ခန့်နေပြီအလုပ်တွေတော်တော်များနေပြီကျွန်တော်မှတင်စရာတက်စရာတွေတော်တော်များနေပြီတင်စရာတက်စရာတွေများဥပမာကွန်ပျူတာတင်ခြင်းတွေလွယ်ရှိရဲ့နောက်ပြီးတော့တခြားအသက်ပညာတွေတော်တော်များတယ်ပေါ့အဲ့တော့စာမဖတ်တော့ဘာဖြစ်မှာလဲပေါ့အထူးသဖြင့်ကျွန်တော်ဘယ်လောက်ထိကြားဘူးလဲဆိုတော့ဗမာပြည်မှာစာဗမာပြည်ကစာရီကစာရေးဆရာကြီးရေးတဲ့စာရီမှာဖတ်လို့ဆရာမရှိပါဘူးဆိုတော့မျိုးပြောတဲ့လူတွေတောင်ကျွန်တော်ကြုံမှုပါတယ်ကျွန်တော်စကားပြောမှုပါတယ်အဲ့တော့နိုင်ငံသားအစာအုပ်တွေဖတ်တာပိုကောင်းတယ်ဆိုတာမျိုးပြောတဲ့အထိကျွန်တော်ကြုံမှုပါတယ်အဲ့တော့ဒီထဲမှာចောင်းသားလေးတွေကျွန်တော်ပြန်ပြီးတော့အလှည့်ပေးချင်တာလीအခုဒီနေ့ဖြစ်နေတဲ့ဥမာစာမဖတ်ဘူးလို့ပြောလို့ရှိရင်ဘာဖြစ်လို့စာမဖတ်တယ်လဲစောစောဆရာပြောထားတဲ့ point လက်လန်းမပြီးလို့မဖတ်တာလားပေါ့နော်ငငယ်တော့အိမ်မှာစာအုပ်မရှိလို့မဖတ်တာလားဒါအောင်မှရင်စိတ်ဝင်စားပါဘူးကွာဒါမှမဟုတ်ရင်အကျိုးမရှိပါဘူးကွာပြီးစဉ်းစားပြီးတော့မှစာမဖတ်တာလားဒါမှမဟုတ်စာဖတ်တယ်ဆိုလို့ရှိရင်လည်းဘာဖြစ်လို့စာဖတ်လဲစာအုပ်ကနေကိုပါမျောလင့်တယ်လေပေါ့အဲ့ဒါလေးထပ်ဆွေးနွေးပေးကြပါလားကျွန်တော်လက်ထောင်ပေးကြပါလားနောက်မှတယောက်ရှိကျွန်တော်ပြောရရှုပ်သွားလားမသိစာဖတ်တယ်ဆိုရင်ဘာဖြစ်လို့ဖတ်တာလဲစာမဖတ်ဘူးဆိုရင်ဘာဖြစ်လို့မဖတ်တာလဲကျွန်တော်အဲ့ဒါလေးသိချင်ပါတယ်ဟောမင်္ဂလာပါတကယ်တော့စာမဖတ်ဘူးလို့တော့ကျွန်တော်မပြောစာဖတ်တယ်စာအုပ်မဖတ်ဘူးပေါ့နော် laptop တွေကနေဖတ်တယ် yeah ခေါင်းပေါင်းစုံဖတ်တယ်ပေါ့ဒါပေမဲ့ကျွန်တော်အနေနဲ့ပြောတယောက်တည်းအမြင်နဲ့ပြောမှဆိုဘာလဲဆိုတော့ဖတ်လိုက်တဲ့စာတွေကနေအသုံးချမှုတွေနည်းတယ်
ဟုတ်ဘယ်ဟာတွေလက်တွေ့ကျင့်သုံးလိုက်မလဲဘယ်ခန်းစားချက်တွေကိုဘယ်လိုအနေထားမှာဘယ်လိုသုံးလိုက်မလဲအဲ့ဒါတွေနဲတယ်စာမဖတ်ဘူးတော့မဟုတ်ဖတ်ကြတယ်လက်တွေ့အသုံးယူတဲ့ဟာသုံးချတာတွေနဲတယ်စာဖတ်လိုက်တဲ့အထက်ကနေသူစုပ်ယူလိုက်တဲ့ဟာတွေနဲတယ်ဖတ်တော့ဖတ်ကြတယ်အပြင်းပြေဖမ်းရင်ဖမ်းမယ်ဟိုညအိယာဝန်ခံနေဖမ်းရင်ဖမ်းမယ်ဒါပေမဲ့တကယ်အသုံးချတာတွေန
ဟုတ်မင်္ဂလာပါဟိုကျွန်မကတတိယနေ့မြန်မာစာကွန်ပျူတာဒီမန်လေးတက်သူပါပဲကျွန်တော်တို့အခုလေလူငယ်ဂျားရဲမှာခေတ်စားတာ leadership program တို့ဒီလိုမျိုးအစီအစဉ်လေးခေတ်စားပါတယ်အဲ့အစီအစဉ်တွေမှာတက်ရင်ကျွန်တော်တို့သင်ရတဲ့ခေါင်းစဉ်လေးကဘာလဲဆိုတော့ perspective change နှစ်ဦးနှစ်ဖက်မျှမြင်တဲ့အမြင် perspective change ဆိုတာကျွန်တော်စာဖတ်မှဖြစ်တာပါကနှုတ်နှစ်ဖက်မျှမြင်တတ်ဖို့သူတစ်ပါးလောကကိုမြင်တတ်ဖို့ဆိုတာကျွန်တော်တို့စာအုပ်စာပေနဲ့အများကြီးဆိုင်တယ်လို့ထင်ပါတယ်။ဒါကြောင့်မလို့ခုနကဟိုကျွန်တော်အကိုပြောသွားတဲ့အချက်တစ်ချက်ကိုလည်းသဘောမတူပါဘူး။ဘာအချက်လဲဆိုတော့အကိုကဘဝအောင်မြင်တိုးတက်ဖို့အတွက်ဒီသမွေးဝမ်းကြောင်းအတွက်ဘူဒ္ဓရဖြစ်တဲ့စာတွေကိုပဲပို့ရေးပေးဖတ်မလား။အဲ့လိုပြောသွားပါတယ်။ကျွန်တော်တို့ကဘူဒ္ဓရဖြစ်တဲ့စာတိုင်းကသမွေးဝမ်းကြောင်းအတွက်ထောက်ကူပြောလို့မထင်ပါဘူး။အလုံးလုံးတဲ့အခါမှာကျွန်တော်တို့ကကျွန်တော်တို့ရဲ့စိတ်နှလုံးကိုဘယ်ဟာထိန်းချုပ်ပေးပါသလဲ။ကျွန်တော်တို့ရဲ့နှလုံးသားထိန်းချုပ်ပေးပါသေးတယ်အတက်ပညာတွေကိုလည်းလေ။ဒါကြောင့်မလို့ဒါအတံမွေးဝမ်းကြောင်းအတွက်ဘဘူးတူတာဆိုတာတည်းကျွန်တော်တို့အတံမွေးဝမ်းကြောင်းအတွက်နှစ်ခုလုံးလိုတယ်လို့ထင်ပါတယ်။အားကြောင့်မလို့ဒီတသက်ကြီးခွဲပြီးတော့မပြောစေချင်ပါဘူး။အဲ့ဒါလေးအဲ့ဒီချက်ကလေးကျွန်တော်သဘောမတူတာလေးလည်းပြောချင်ပါတယ်။ပြီးတော့ကျတော့အခုဒီနှုတ်နှစ်ဖက်မျှမြင်ခြင်းဆိုတဲ့အမြင်ကိုတင် जा ပေးနေရတဲ့ဆိုတဲ့ကိစ္စမှာဒါတကယ်လိုအပ်နေလို့တင် जा ပေးရတာလည်းဖြစ်နိုင်တယ်လို့ဒီကိစ္စအရေးကြီးဆုံးလို့တင် जा ပေးရတယ်ဖြစ်နိုင်ပါတယ်။ဒါကြောင့်မလို့လူငယ်တွေကစာဖတ်သင့်ပါတယ်စာဖတ်ဖို့လည်းလိုပါတယ်။ဒီဟာကိုတသက်တင် जा ပေးနေရခြင်းဟာဆိုရင်စာဖတ်အားနည်းလို့လည်းဖြစ်နိုင်ပါတယ်။အထူးသဖြင့်ရသစာပေပေါ့ကျွန်တော်တို့ကအတက်ပညာရှိအောင်လည်းမရပါဘူးဒီအတက်ပညာကိုကိုယ့်ရဲ့စိတ်နှလုံးကလည်းထိန်းချုပ်ပေးဖို့လိုအပ်ပါသေးတယ်။အဲ့ဒါခုနအကိုပြောသွားနှစ်ခုလေးခွဲမိသွားတော့ကျွန်တော်မကျေနပ်တော့အဲ့ဒီချက်ကလေးကိုနည်းနည်းလေးကျွန်တော်အမြင်လေးပြောပြအောင်ဟုတ်နောက်တစ် challenge လုပ်ရှင်တဲ့လူရှိပါသလားကျွန်တော်နည်းနည်းဆွေးနွေးဟုတ်ကဲ့ခုနအကိုပြောတယ်လေ creatively များဒီအခုခေတ်စာရေးဆရာလေးနည်းနည်းများ error ရှိနေသလားဗောအခုပြောတော့ error ရှိရင်မရှိရင်ဆိုပါထက်အရင်စာရေးဆရာကြီးတွေတော်တော်လုံးအာဇွန်ကြီးနေတာကွာအဲ့ဒါတစ်ခုကလည်းရှူအောင်တစ်ခုကစဉ်းစားမကြော်နိုင်ဘူးစဉ်းနေမကြော်နိုင်ဟဲ့ဒီအခုခေတ်မှာစာရေးဆရာအရင်ကြိုးစားကြတာပဲအခုခေတ်ကျွန်တော်တို့ဆရာတွေဆရာညီဘူးလေးတို့အများကြီးပဲဆရာနေတို့အများကြီးကြိုးစားကြတာပဲထုတ်ကြတယ်လှုပ်ကြတယ်အကုန်လုံးမိုက်ကြတာပဲဒါပေမဲ့ခုနဆရာအခုစာအုပ်2000ရောင်းရတယ်ဆိုရင်ခုနအခုပြောသလိုအများသိတဲ့စာအုပ်ကသိင်းချီရောင်းနေရ။အိုးကြီးပေါ့။ဆရာဆရာကြီးတွေရဲ့စာအုပ်တွေရဲ့ဟိုပေါ့။အဲ့ဒါလည်းကောင်းမွန်တဲ့အဲ့ဒါလည်းကျွန်တော်တို့ညံ့လို့ပဲဖြစ်နေတာ။အတိတ်ပဲ။ခုနဆရာတင့်တော်ပြောတာလည်းမှန်လာပဲလေ။ကျွန်တော်တို့ဖိနေခဲ့တဲ့အာလုံးကြီးခဲ့တဲ့ခုနစာပေစစေးရဲ့ကြောင့်လည်းအကုန်လုံးကတုံဆင်းကုန်လာတယ်ခါကုန်လာတယ်ပါတာပေါ့။ဟုတ်ကဲ့။အဲ့ဒီပိုင်းတစ်ပိုင်းလည်းပါသလိုတကယ်ရှေ့မှာဖြစ်ပျက်ခဲ့တဲ့ဒါကြောင့်မို့တော်တော်များများမေးကြည့်လိုက်တဲ့ဆိုရင်ခုနတကုံတရားလို့ကျွန်တော်တို့ဒီရွှေဦးတောင်းလို့မြတ်တန်းတင်းတို့ဟိုဘယ်လိုပြောမလဲဟိုဆရာပီမုန်းနဲ့အများကြီးအများကြီးပါပဲဆရာစသည်ဖြင့်အဲ့လိုစာအုပ်တွေဒီပို့ပြီးတော့ရောင်းအောင်ပို့အတွက်တယ်ကျွန်တော်တို့ဟိုတနေ့ရပဲနမူနာတစ်ခုပေါ့ဒေါအောင်ဆန်းစုကြည်ဒီဘက်မှာလူငယ်ပွဲတော်လုပ်တယ်ဓာတ်တော်ကိုကြော်ပြီးမိပင်လည်းဖြစ်မဲ့စာအုပ်လုံးဝပြတ်သွားတယ်အဲကျွန်တော်တို့သွားမေးလို့ရပါတယ်ကျွန်တော်စိတ်ကူးချူချူမှာ73ရက်နေရနောက်ဆုံးရောက်ခဲ့တာပါအဲ့ဆောင်လုံးဝဝယ်လို့မရတဲ့အထိကုန်သွားပါလေ။ပွဲလုတာက7နှစ်ရလုတယ်။ဒါဟိုလူငယ်တွေစာဖတ်တယ်ဆိုတော့ကျွန်တော်ထပ်ပြောချင်တာ။ဟုတ်ကဲ့။ဟောတကယ်ကောင်းတဲ့စာအုပ်ဆိုရင်စာအုပ်အကြောင်းပြောလိုက်လို့နောက်ရကြတော့စာအုပ်ကုန်သွားတယ်။လုံးဝပြတ်သွားတယ်။အဲ့ဒီမှာကလေးတောက်ကဆွေးနေတယ်ဒေါန်ဆန်းစုကြည်ကို။ဟိုမြတ်တောင်ဟာဆရာမြတ်တန်းနေစာအုပ်ကိုဆွေးနေတယ်။အဲ့ဒီကအဲ့မှာကျွန်တော်သွားဝယ်တယ်ကျွန်တော်စာကြီးတိုင်းမှာဖြည့်ဖို့အတွက်စာအုပ်မရခဲ့တော့အဲ့လောက်ကြီးတီကိုပြတ်သွားတယ်။ဟုတ်ကဲ့။အဲဒါကစိတ်ကူးချူချူမှာဖြစ်တယ်ခုတခုပေါ့ဟုတ်ကဲ့နောက်တစ်ခုကတော့ကျွန်တော်နောက်တစ်ပိုင်းကတော့ယတစာပေပေါ့ယတစာပေဒါမဖတ်ဘူးစာသာမဖတ်ဘူးဆိုရင်လူတယောက်ရဲ့ဘဝရှောက်လန်းရတဲ့အခါမှာခက်ခဲတယ်ယတစာပေရဲ့ဖတ်တဲ့အခါမှာဘဝမှာကြုံတွေ့လာတဲ့အခက်ခဲတွေများအောင်ရှိမှာလူတိုင်းကနေစဉ်အခက်ခဲတွေအမှားတွေမျောလာကြုံတွေ့တယ်အဲ့ဒါတွေအကုန်လုံးကိုယတစာပေကသင်ခန်းစာပေးပြီးတော့ဖြတ်ကျော်သွားနိုင်တယ်အဲ့လိုမျိုးဥပမာမျိုးတွေကျွန်တော်တို့မှအများကြီးခံစားခဲ့ဘူးပြီးသွားတယ်။လူတိုင်းလူတိုင်းဒီထဲမှာလည်းခံစားချဘူးမှာပါ။ယတစာပေကိုဖတ်ကြည့်ပါ။ကိုယ့်ဘဝမှာအခက်အခဲတွေကြုံလာနိုင်မယ်။အဲ့
အဲ့ချိန်မှာအဲ့ဒီမှာဖတ်ထားတဲ့ယာသစာပေရဲ့စွမ်းအားပကားတွေကအဲ့ချိန်မှာမော်စွမ်းတစ်ခုလိုပဲပေါ်လာလိမ့်မယ်ဟုတ်ကဲ့ကျေးဇူးတင်ပါအဲ့တော့ကျန်သေးလားမသိဘူးနောက်ဘက်မှာကျန်သေးတယ်ပြောလေခဏလေးဆက်အောင်မပြေးလိုက်ပါလားဆရာကြီးနေရတယ်ဆိုတော့ကျွန်မခံပါဘာကျွန်တော်စောကျင်စိန်မှာဟိုမန္တလေးဂျပါဂျင်စင်တာပါအဲကျွန်တော်ကအခုစောကညီလေးပြောသလို ဟောပါလေအခုခေတ်စာရေးဆရာကြီးညနေဆိုတော့ကျွန်တော်လက်မခံဘူးဘာလို့ဆိုတော့ဒုက္ခနဲ့တော့သူတွင်ကျကြတာပဲဘာလို့ဆိုတော့ဆရာမြတ်တန်းတင်းတို့ဟာကျွန်တော်တို့ဆိုသိပ္ပံမောင်ဝါတို့ဆရာသိမ့်ဖေမင်းတို့ ਨੇ ကြီးလာတယ်ဟမ်မမိတာအဲမမိတာကိုလည်းကျွန်တော်အဆက်မလုံနိုင်အဆက်မလုံနိုင်ဘာလို့ဆိုတော့ဘာလို့ကျွန်တော်အပိုင်းတော့ပြုမြင်လဲဆိုရင်အခုခေတ်မှာကလေးတွေပေါ့အင်တာနက်ပေါ့နော်အင်တာ
ကတော့အခုခေတ်နှစ်တောင်းရောင်းရတယ်ဆိုတာအရင်ကတသိန်းကအင်တာနက်နဲ့ပြန်ရတာမဟုတ်ဘူးလေနော်အခုခေတ်မှာကအင်တာနက်နဲ့ပြန်ရတယ်ခရီးရဲ့ လုံးရဲနေပေါင်း20လောက်ကတော်တော်လေးဆရာမိုက်ရှင်းတာထားပြီတော်တော်လေးဟိုပါပြပါတယ်အဲလွမ်းမိုးတယ်ပေါ့နော်အခုဒါကျွန်တော်တို့အခုကကျွန်တော်တို့တဲ့ဒါကုန်ပစ္စည်းအစ်စ်ပေါ့ဗျာဒီအင်တာနက်ဆိုတာအဲ့အတွက်ခလေးတွေကဒါကိုသုံးနေတယ်သတင်းတွေတာကောင်းနေဖြစ်နေတယ်အဲ့ဒါသတင်းတွေကိုကြည့်နေမယ်အပ်တူတေးရဲလိုပေ့ချ်ပေါ့နော်ခေါ်တဲ့မော်ဒယ်တွေဟိုဟာတွေရဲ့သတင်းတွေသူတို့ပို့စိတ်ဝင်
ဟိုဆရာဦးဖိုးကြရဲ့ဖျားဖူးကျင်းသွားရင်ပြည့်တယ်ဖျားဦးရောက်တာလေဟုတ်လားဖျားရဲ့စကားကိုနားထောင်တာဒါတွေကကျွန်တော်တို့ဒီစာရေးဆရာတွေစာအုပ်တွေရှိဦးပြန်လဲလာမလို့ယုံကြည်ပါတယ်ကျွန်တော်ကလေးတွေလည်းကျွန်တော်အားစာကြည့်လိုက်မှလည်းလုပ်တဲ့အတွက်ကလေးတွေလည်းမြင်တိုက်တွန်းတယ်ခလာမင်းတို့မင်းနဲ့ဘရိတ်ဖတ်စာဖို့ဆိုရင်ဟုတ်လားပတ်စံဘလောက်ကုန်ခံလို့1500နဲ့1900ခဏဒါမင်းတို့ခ
ပြောတဲ့သူဖြစ်ဖို့ကြိုးစားကြပါနားထောင်သူဖြစ်နေတယ်ပြောတဲ့သူဖြစ်ဖို့တပါလို့ရမယ်ကိုစာမမဖြစ်မယ်ဘူးသူတော့မြန်မြန်ရှိရမယ်အဲ့ဒါလေးကိုကလေးတွေကိုကျေးဇူးတင်ပါတယ်ရှယ်လုပ်ပေးတော့ကျေးဇူးတင်ပါတယ်ဂျာပြပြောတဲ့အတွက်အားနာပါကျွန်တော်ကဒါကလေးတွေဦးစားပေးရမယ်ဆိုတော့ကျွန်တော်နည်းနည်းလေးဆိုရအောင်ကြားပါလားဆရာကြားပါလားဆရာဒီမှာအကုန်လုံးနောက်မှရှိသေးတယ်လို့ပြောပါလားကျွန်
ก็ทำยาบุพเพบาลเช่นโอเคจังหวะคุณดีที่เป็นกุลาเรขามากลีดีดูดีเรขามาเลยสับผ้าวัดนาบาลเรกลีสับผ้าหมอกวัดนาบาลเรกลีลูกเข้าใจละลุงอยู่ลีดีดูดีเนาะพี่จ้ารอโซโซงาโรสายเดสายดีอันยันยันลุงยาสามาฟ้าจ้าราลาสุดเลยดูดีที่ยาวตาเรขาจ้ารอโดนเลยอาหนามีบาลเลยไอ้ข้าจ้ารอจังหวะรู้จังหวะรู้บีบาอยู่ยาวนี่เรขามาหู คนเดนเนลี่ที่เนี่ยฮะลีบอนอะไรลีบอยจินาร์โรกลีดีสับผ้าปูมาผ้าปูสุดาอุปนอจมารูมีบารีเนี่ยเอ็งเห็นเราสวยมาเลยดาวน์ชีเดลูบอยจินาร์เลยบอยจินเนสุดเลยคำมามีบารีเบกาเลยมูโจยเวทาร์เลยเชิงงานนี้สับจอดกลีดีสับผ้าวัดนาบาลาอังบลูปิวซูปิวทาวามเลยสุดเลยเช็คกลีดีบอนอ๋อเดี๋ยวช่วงอินดานีเนสกูเรมาสุยอินดานีเนสกูอะ มูโจบีอะเนี่ยเกจิดังอุตตะบิสุระเนี่ยตัวเจ้าลายบีอะเนี่ยสาวลีดเอาเมียแต่ปากอุตตะขังงางาบีบาร์ตัวนี้สภาพวัดนาปาลาบุหาวุคนาเสียยี่เบลูเลนันนูมูลานันนูยาวมาลูกดาเทตัวเองเงยเงยไอเอเวลีเกียสาวลีดิวชิดดาลาอ๋อเดียวเนี่ยเดียวจินาดาลาอ๋อบอนอตาวยูโรซีตาวคันโรซีลีดิชิลาอ๋อเดียวเนี่ยสาวบอนอเชิงลีดิวสาวดาลาอ๋อบอนออลูฮาลีดิอะตัวอลูลีทวิงเกเรลูจะมาเทมาเร เนาะไอ้ข่าวเดียวเด็กเขามาดูว่าสภาพด้านล่างวิสูรเจมมาสาวกูตัวดูดูชิลล่าโรล่ะอารมณ์มีเลยบอกชิลล่าเลยเขามาจังหวะรู้ว่าทุเรศทุรุยดีเว้ดูสภาพด้านล่างวิสูรเจมมาเล็กเบี้ยมาลูร้องบอกเนาะไอ้ข่าวเดียวจังหวะก็รู้อารมณ์มีเลยที่มาเลยกลิ่นลิ่นสภาพวัดนาบาลาอังสุราฮะที่กลิ่นจังหวะสาวดูที่มาพับผู้รักก็รู้กลิ่นนั่นฮะมวยลากเรียกเอาหน้าเงี้ยอีเดียดูดูเว้
Dorari, Madorari, Ubama, Sapa, Wadana, Parari, Mabarari, and Mabat, Matasimo, Dujibian Lare, Tima, Duye, Nitayan, Pawanjima, Moody Bido, Quebiaduare, Lubiore, Akama, Uglidi Bagarole, Alumio Bono, Kupa Wanjin, who Libido, Sapa, Wadana Mabaro, who Sure sent him Hope and Ebon, not he sing with Yala, Sure Cajarole, Usa, Lidio, Bobio, Pajabu, Alibe, Biogi Marish. Now the letter on our lure to Tibetama Diaoshi, who was a man? Nayalam did you, then Java, Diabashi. Oh, see, I get the web or no. Saba Wadanazua, Saba Wadanari Maro Mobau, but Winston as I never know. The middle Tadan to Mulagan, a John to Bagania, Saba Wadana Bagas Valley. Mibario, Swimu Taiwale, Pinya Bacamulu, Guri Maria, Sao Padre, Jamu Pagabano, Adam, a Jam Maro, Mamma, Jam Sajiaga, Sabea, Zulu, Chow Danit, the Nippe, the Chame, Sabeta Jamesu, your Topetare, Sajida, go, Pimbio, the Chame, Papukeva. Oh, then a genito Domia Miale, Sama Pajau, the Meshitan Gura, Yavla Cajaro. ซาซาเพชจ๋าบ่ไอ้ขาจ๋าเลยอ๋อเลยยิงคงเด้ซาอยู่เลยซื้อว่าซิอ่ะเอ้ยไอ้ชื่อซาอูดิเพชเด้บ่เนาะไอ้จ๋ารอซาวกูเลยอูโลเลยตะเนนี้สนิทจ๋าเลยมาเพชขยาอูไอ้หลูမျိုးกูอ้าตาเลยบ่กูเพชเด้เฉยมาซออ้ายซาวดิโอเพชไปอ๋อตู้หมูอตู้อยู่มาเลยหลูเปียวยามล่ะบ่เนาะไอ้จ้องซาแม่มาตาอ้าเน้ตั๋วไปอ๋อหลูยีซาตนาเกษัยบ่กูยอมย่าจ๋าบ่ซิอ่ะไอ้ไอ้ เอ้ยอย่าหนีไปแล้วพอได้ตังเงินจริงนี่ตะชู่ตังเงินจริงนี่จ่ายแล้วซาซาแพทลาส่วนอะชื่อวัตถุเวแพทเตรุอะหลูမျိုးงาอะชื่อวัตถุเวแพทเตเลยส่วนตังเงินจริงนี่ชื่อบ่เนาะไอ้ขาจังไอ้ตูรู้ฤจี้ลาได้คามาลูจี้ผิดลาได้คามาแลยาตาซาเปแลมะแพทบ่บ่ตุดาซาเปแลมะแพทได้คามากูลูซอรอกูอัตตกูเวจี้ปิ๊อกูมีตาซูก้าวหมู่อั่วแพอะแล้วนายงเอาแล้วไม่ชิดตับบู ကိုဘဝင်းကျင်ကောင်းအောင်လုပ်မယ်ဆိုလဲစိတ်တွေလဲမရှိတော့ဘူးကိုမိဘအတွက်ပဲကိုဘသူတေးတေးငတေးမာပြီးရောဆိုရဲစိတ်ဓာတ်တွေပဲရတာပြီးရောကိုမိသားစုကောင်းအောင်မယ်လုပ်မယ်ကိုအတွက်ကောင်းအောင်မယ်လုပ်မယ်ဆိုရဲစိတ်တွေဖြစ်လာပြီးရောနိုင်ငံအတွက်လဲမကြည့်တော့ဘဲနဲ့အဲ့လိုမျိုးဟုတ်ကဲ့ဖြစ်နိုင်ငံကြီးကလဲအဲ့လိုဖြစ်လာတယ်လို့ထင်ပါတယ်ဟုတ်ကဲ့ကျန်သေးလားဆရာ ကျွန်တော်ခမောင်ထွန်းပါရပ်ဖွဲ့စီရပါပဲမေးချင်တာကဆရာတင့်တော်ကိုမေးချင်ပါတယ်ဆရာပြောတဲ့အထဲမှာလိုက်စတိုင်တွေချိန်လာတယ်ဆိုလို့ပြောတဲ့အထဲမှာဒီစာပေတင်ကြားရေးပေါ့ဟိုအတက်တူပညာရေးပဲဖြစ်ဖြစ်အခြေခံပညာရေးပဲဖြစ်ဖြစ်အဲ့ဒီမှာစာပေတင်ကြားရေးပုံစံတွေရောလိုက်စတိုင်ဖြစ်ပြောင်းလဲလာလားဒါမှမဟုတ် motivate ဖြစ်အောင်လို့ကလေးတွေစာကြည့်တိုက်ကိုသွားပြီးစာအားတွေဖတ်ပြီးတော့ရေးရတဲ့စနစ်တွေရောပြောင်းသလားဘောနော်ဒီထဲမှာပဲတင်ဒါပဲလုပ်ပြီးတော့ဟိုစာကြည့်တိုက်ကိုတွန်းပို့တဲ့ပညာရေးလိုက်စတိုင်ပြောင်းသွားသလားမပြောင်းသွားသလားဆိုတာသိကြပါတယ်နောက်တစ်ခါတော့ဆရာညို့ပါဟိုဆရာဦးကျော်ဝင်းပြောတဲ့မိကရှိတ်ကားထဲမှာနိုင်ငံရေးသမားလို့ပြောတယ်နိုင်ငံရေးသမားအများစုကစာရေးဆရာတွေဖြစ်နေတတ်ပါတယ်ဟုတ်
Hello, my name is Nava. Just now, I met another man. Oh, cool. Hello, sir. Just now, we are looking at the jam, Bobby. Oh, today, Papa, we are doing a suraga. Just now, we are doing. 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 Just ကျွန်တော်ပဲဆရာကိုပြန်စားလိုက်အောင်မှဖြစ်ပါတယ်သူတို့ကျွန်တော်ပြီးတော့မှဆရာကိုမိသားစုတွေမျိုးကိုရှိပါတယ်ပြီးတော့မှကျွန်တော်တို့ညီကောင်းမိုင်ကိုတွားလိုက်ကြအောင်အဲ့တော့စောစောကကျွန်တော်တို့ဒီမှာကျောင်းကျောင်းသူတယောက်ဆွေးနွေးတွားပါတယ်ကျွန်တော်တို့အချက်ဝတ္ထုတွေဖတ်တဲ့အခါကျတော့ဟိုအကောက်ယူလွဲသွားတယ်ပေါ့လေဘာမှလည်းအကျိုးမရှိဘူးဆိုတာမျိုးဖြစ်သွားတာပေါ့လေစပေးတွေမှာစပေးတွေမှာအဲ့
က်သွားတာလားဆရာဘယ်လိုမြင်ပါလဲဆရာ
အကျေပြန်ကြီးဗျအဲမဖတ်တဲ့နဲ့စာအုပ်မရှိဘူးလို့အဲ့လိုယူဆရှိတဲ့လူတွေလည်းရှိတယ်အဲနောက်တစ်ခါခုနပြောတဲ့ထဲမှာပါပါတယ်စောက်တွေဖတ်ရင်ဖတ်ရင်လည်းဘယ်ဟာကချိုတယ်ဘယ်ဟာကခါတယ်ဘယ်ဟာဆက်တယ်စာဖတ်သူကရွေးချယ်ပြီးတော့ကိုနှစ်သက်ကြာကိုဖတ်မယ်ဆိုတော့စဉ်းစားတွေးခွန်မှုလည်းရှိပါတယ်အဲကျွန်တော်တို့တော့ကတ်တုန်းကစခဲ့တာပဲပြီးတဲ့ခါစုံတော်ဝတ္ထုဖတ်ခဲ့ပါတယ်ကျွန်တော်အချိဝတ္ထုဖတ်ခွင့်ရတာနောက်ကြတယ်ဖတ်ခြင်းစီပေါ်တာနောက်ကြပါဟုတ်ကဲ့ဒါကျွန်တော်ကိုယ်ရေးကိုယ်တော့ဟုတ်ကဲ့နောက်တစ်ခါအဲဘဝတိဥ္ဖို့ဝတ္ထုတွေစီခုံလာမြန်ခဲ့တယ်ပြတယောက်နဲ့တယောက်ရှိတဲ့ပတ်ဝန်းကျင်လိုက်ပြီးတော့ရွေးချယ်ပုံတွေတူလိုက်မှမထင်ဘူးဒါအပြင်အဲကျွန်တော်အကူတွေကငယ်ရတော့ရုပ်ပြကောက်ယူပေါက်တို့ကျွန်တော်ကြောင်းနေခြင်းတယ်လို့ဆိုရဲစာအုပ်မျိုးတွေကျွန်တော်ရုပ်ပြတွေကြည့်ခဲ့ရတယ်အဲအဲ့ဒါတွေကလည်းတော်တော်စိတ်ဝင်စားဖို့ကောင်းတယ်ပတ်ဝန်းကျင်လည်းခုနပြောတဲ့ထက်မှပါတယ်အရေးကြီးတယ်ရွေးချယ်မှုတွေလည်းပါပါတယ်ကျွန်တော်တို့ကတော့အလွန်ရိုးစင်းတဲ့တမျိုးကြားရှေးရိုးအစဉ်လာတိုင်းရွေးချယ်ပြီးတော့တက်လှမ်းခဲ့တာပါအခုဆက်စောကကျွန်တော်တို့အပြင်ကဆွေးနွေးသွားတဲ့စီမှာနောက်ပြီးတော့ဆိုးရကနေပြီးတော့ပြန်ကြားရလုပ်နေတဲ့စောက်ပွဲတော်တွေပါညာရှိပါတယ်ကျွန်တော်အဲ့ဒါစဉ်းစားကြည့်တာတကူပါဒါကတော့ကျွန်တော်ထင်ပါတယ်ဆိုးရအစီအစဉ်နဲ့ဟိုကျွန်တော်တို့ဒီလမ်းကြောင်းကြီးတကူလမ်းကြောင်းကြည်ကြည်ကြီးကြီးတကူအင်းနဲ့အားနဲ့ချပြပွဲစူးစမ်းနေလို့ကျွန်တော်နားလည်ပါတယ်အဲ့တော့အခုစကားဆရာပြောလက်စားနဲ့အဆက်ပေါ်လीတချို့ကရင်ကျက်မှုပုံစံပေါ့ရင်ကျက်မှုပုံစံဖက်ရင်ရွေးရင်ဖက်ရင်ရွေးရင်လည်းသူကသူရင်ကျက်သွားတာမျိုးဖြစ်နိုင်တချို့ကတဝက်လောက်နေရက်သွားနိုင်တယ်အကြောင်းမျိုးစုံဖြစ်နိုင်တယ်သူမှာဘဝအခြေအနေရလက်လမ်းမမီနိုင်တာရစာအုပ်မရှိတာပတ်ဝန်းကျင်အခြေအနေရမျိုးစုံဖြစ်နိုင်တယ်အဲ့ဒီအခါကျတော့တယောက်ယောက်ကအခုအစီအစဉ်ပဲပြောပါတော့ဒီလိုမျိုးဒီစာအုပ်ကတော့ဒီဘက်မှာဖက်ဆိုတဲ့ပုံစံမျိုးကိုလောက်လိုက်တာကပိုပြီးအကျိုးရှိနိုင်မှာပေါ့စဉ်းစားကြည့်ရအောင်ဥမာចောင်းနေရနေစမယ်ဒီစားအုပ်တွေဒီချိန်မှာဒီရွယ်မှာဖက်ပေါ့ဟိုတခြားစားအုပ်တွေလည်းအဲ့လိုမျိုးပုံနေခြင်းနေပေါ့နောက်တချို့စားအုပ်တွေအစိတ်တော့ဖြစ်နိုင်တဲ့စားအုပ်တွေခွေးမထုံနေပေါ့ဆက်လို့အဲ့ဒါမျိုးလည်းဖြစ်နိုင်တာဆရာဘယ်လိုသဘောရလဲလွတ်လပ်စွာထုတ်ပေါ်ပြောဆိုရင်တချို့ပြည့်စုံနေသားသမီးတွေနေရတဲ့ចောင်းတွေမှာဘယ်အရွယ်မှာဘလို့စားအုပ်မျိုးတော့ဖတ်ပြီးပါစေဆိုတော့ចောင်းအပေါ်ကပြတ်ထမ်းပေးထားတာတွေရှိတယ်မူလာတန်းမှာဘယ်စားအုပ်တွေဘယ်တော့ဖတ်ပြီးသားဖြစ်ပါစေအလဲတန်းမှာဘလောက်ဖတ်ပြီးသားဖြစ်ပါစေဆိုတော့ပြတ်ထမ်းချက်တွေရှိတယ်။အဲ့ဒီလိုပြတ်ထမ်းချက်တွေကအဓိပ္ပာယ်လည်းရှိပါတယ်။ကောင်းလည်းကောင်းပါတယ်။ကျွန်တော်တို့တချို့အတူယူသင့်တယ်အတူယူရမှာပေါ့။စာကြည့်တဲ့တွေကျောင်းစာကြည့်တွေပိတ်ထားတယ်ဖွင့်ပေးရမှာပေါ့။ကျွန်တော်တို့ဆီကမိဘတွေကကလေးတွေကိုပြန်ဆိုင်မှုပဲပြန်ကြတာ။ငါတို့ဟောဒီကလေးတွေဟာငါတို့အားလုံးရဲ့သားသမီးတွေပဲ။ဒီကလေးတွေမြင့်လာဖို့အတွက်ငါတို့ဘာလုပ်ကြမလဲ။ကျောင်းအတွက်စာကြည့်တဲ့စာအုပ်တွေလှူပေးကြမလားစာကြည့်ကန်းတွေကိုဖုံတုပ်တပြက်စီလဲငါတို့မိဘတွေလှုပ်ကြမလားအဲဒီလိုစိတ်မရှိဘူးကျွန်တော်တို့ကထမင်းကြိုင်နဲ့ရှင်းပြိုင်ပြီးတော့ကိုကလေးကိုဂျိုင်းပါဇက်ထဲဝါခွန်တန်မိဘတွေပဲများနေတာကျွန်တော်တို့ဆရာအမှန်တော့မဟုတ်ဘူးဗျကလေးတွေတကြောင်လုံးပြောကြဆိုတပြီလုံးမြင့်လာအောင်မိဘတွေရဲ့ပါဝင်ပူပေါင်းမှုတွေလိုအပ်တယ်စာကြည့်တဲ့တကားတွေဖွင့်ပြီးစာအုပ်တွေမှာကလေးတွေဖတ်တဲ့ဖတ်ချင်တဲ့စာအုပ်တွေရှိတော့ဘူးပြင်ရေးဌာနလည်းအစိုးရလည်းထောက်ပံ့ကြမိဘတွေကလည်းပါဝင်ကိုဖတ်ပြီးကြိုက်တဲ့စာအုပ်တွေကျောင်းစာကြီးရဲ့လှူကြဒီလိုဖြစ်တင်တယ်လို့ကျွန်တော်ခံစားမိတာဗျာဟုတ်ကဲ့အဲ့တော့ဆရာတက်လို့မေးထားတဲ့မေးခွန်းလည်းရှိပါတယ်ပြီးတော့မှကျွန်တော်ကြားပြန်ယူပြီးဆရာဟိုကောင်းမလေးတွေကောင်းလေးတွေအချစ်ဝတ္ထုမဖတ်တင်ဘူးလားဆရာဖတ်တင်ပါလေချစ်ဝတ္ထုများတာအဲ့ရနေစတာပေါ့ကစာဖတ်တဲ့ဒလီလေးဖြစ်ထွန်းလာအောင်မျိုးစိချတာအခြေဝိထုလိုစုံတော့ဝိထုလိုပြုတ်ဝက်သေးဖို့ဝိထုလိုပရဲဝိထုလိုကနေစပြီးမှတဖြည်းဖြည်း step by step တက်လာအဲ့ဒါတွေက foundation တွေပါအဲ့တော့ဖတ်တင်ပါလေအရေးကြီးတာကဒါဟာဘယ်ကိစ္စဖြစ်ဖြစ်တန်ဆင်းလွန်ပေးမဖြစ်ဖို့ပါပဲဘယ်စာမစို့ဖတ်လို့ကောင်းပါလေမှတ်ဖွယ်မှတ်ရထူးထူးစာကိုရှာရွေးမပြအိမ်တွင်ဖတ်ဒါကျွန်တော်တို့မှသင်ကြားခဲ့တာလေ့ကျင့်ကဖတ်ပြန်တော့ကဖတ်ပြန်များတော့သားမရပြင်တိမြင်ခွင့်ကမလိမ်ပါလဲစာပြေကနေလဲကြကထူးခြားနေမှာရှိပြီထူးခြားလာမှာဟုတ်တပြေးပြေးဖတ်လာလိုက်တအားထူးခြားလာမှာဘာလို့လဲဆိုတော့ဒါတွေကကျွန်တော်တို့ဆရာဦးအောင်ကျော်ပြောတော်လို့စုတုပြုကနေလာခဲ့တာပါဒ
ဒါဆရာဆိုကြီးတို့ဆရာမင်းတို့ဝင်လို့ဆိုတော့ကျွန်တော်တို့စာပေလောကမှာအထုတ်ထိတ်ကထိတ်ဆုံးကပုံကူကြီးတာသူတို့ရဲ့စုစုံမှာစကားတွေကျွန်တော်နှလုံးသားထဲမှာဂုတိရှိတယ်အဲ့ဒီအတိုင်းနေတိုင်းကျင့်သုံးတဲ့အတွက်ကြောင့်ကျွန်တော်တို့ဟာထူးစိတ်နေပဲမရောက်သွားတော့ခင်ဗျဒီလိုဖြစ်နေတာပါအဲ့တော့ကျွန်တော်ကဘာစာမစို့ဖတ်တင်ပါတယ်အချို့တို့ဘာမှဖြစ်ပါဘူးဖတ်ပါစုံစမ်းဝိတုရတယ်
လို့တက်လာပါတယ်ဒါတဘာဝပေါ့ဒီထဲမှာဟိုဘာခေါမလဲမဖြစ်တဲ့လူတွေလည်းရှိကောင်းရှိမှာပေါ့နော်ဒါမဲ့တဘာဝတော့ဒီတိုင်းလာပါတယ်အဓိကရေးကြီးတာကဖက်နေဖို့ပဲလို့ yes i see ဖက်နေဖို့ပဲလို့ yes မှန်ပါတယ်ခင်ဗျာအဲ့တော့ဘာသာဥတွေလာလာကြိုက်တာလား yes ကိုယ့်အကိုပြီးရင်ကိုယ့်ကိုရွေးသွားလိမ့်မယ်ဗျာရက်လိုက်လို့တော့အဲ့ဒီကြာအဲ့ဒီခါကျမှကိုဘာကြိုက်လဲဆိုတော့ပေါ်လာတာပထမတော့လာသမျှအားလုံးကိုဖတ်မယ်ဒီတည်းကမှဟာဒီသုံးခုကိုငါကြိုက်တယ်ဒီနှစ်ခုကိုငါကြိုက်တယ်ဆိုတော့ထွက်လာတဲ့အခါကျမှဟာငါကတော့ဖြင့်ကဗျာဂီတကိုကြိုက်တာပါလားငါကတော့ဖြင့်တပင်ရုပ်ရှင်ကိုကြိုက်တာပါလားငါကတော့အားကစားနဲ့နိုင်ငံရေးကိုကြိုက်တာပါလားငါကတော့ international affairs တွေကြိုက်တာဆိုကိုယ့်ကိုပေါ်လာတာအဲ့ဒီကျမှကျန်တာတွေဖြုတ်ချပစ်ခဲ့နော်ဟုတ်ကဲ့အဲ့ဒါဟုတ်ကဲ့ကျေးဇူးတင်ပါတယ်ဆက်ဒါသဘောတူလားမသိဘူးဆောတော့မေခွန်ရှင်ကျင်းနဲ့မလားတော့မသိပါဘူးခင်ဗျအဲ့တော့ဆရာ့ပိတ်ဆုံးမေးခွန်းတစ်ခုမေးရတာရှိပါတယ်ဆိုတော့ပြည့်တဲ့ထဲကဆောက်ပြီးရတယ်။ကိုကြီးမောင်ထောင်းမှာဟုတ်ကဲ့ဆရာပြေးလိုက်ပါဆရာ။ तू ကကျွန်တော်ကိုမေးတဲ့အခါမှာအပြောင်းလဲတွေအများကြီးရှိတဲ့အချိန်မှာပညာရေးရောပြောင်းလဲသလားလို့မေးချင်တာဟုတ်လားမသိဘူး။ပညာရေးကမပြောင်းလဲလို့ခုလိုခံနေရတာပါ။ပညာရေးကတကယ်လို့ပြောင်းသွားမယ်ဆိုရင်ကျွန်တော်ဒီလိုခံမနေရဘူးခင်ဗျာ။ခုကိုတော်တော်ခံနေရတယ်ခင်ဗျာ။တကယ်လို့ကပညာသင်လာတယ်ဘွဲ့ရလာတယ်ဘာမှလည်းလုံးလို့မရဘူးငုတ်တော့မေး။အဲ့ဒါမျိုးတွေကဆောက်ပါဘာသူတေသနာလုပ်ငန်းမှမရှိဘူးဘာပေပါမှမဖတ်ဘူး။ဟလာကျူရှင်တက်မယ်ဆရာစီမာ notes တောင်းမယ်ကျွန်တော်တို့နောက်ဆုံးမိတ်ပြောလို့မကောင်းတဲ့ကိစ္စတွေအများကြီးဖြစ်နေပါတယ်အစင့်မြင့်ပညာဦးစီးဌာနမှာအထက်တန်းပညာဦးစီးဌာနမှာပြောလို့မကောင်းတာတွေအများကြီးဖြစ်နေပါတယ်အဲ့ဒါဘာလဲဆိုပညာရေးကိုမပြောင်းလို့ပါပဲဒါဖတ်ဒါမှတ်ဒါကျက်ဒီတိုင်းပြန်ဖြေဆိုတာကြီးကဒီကနေ့အထိရှိပြီးကျူရှင်ယူပါခိုင်းယူပါအိမ်ခေါ်တင်ပါဆိုတာနဲ့လုံးထွေးပြီးတော့ဒီကနေ့အထိဘာမှဖြစ်မလာလို့ဒီကနေ့ပညာရေးဝန်ကြီးကိုလည်းဘယ်လူမှမကြိုက်ဘူးအဲ့လိုမျိုးတွေဖြစ်နေတဲ့အခါကျွန်တော်တို့ကမပြောင်းလဲလို့ဒီလိုတင်းခံနေတာပြောင်းလဲခင်အများကြီးဖွံ့ဖြိုးတိုးတက်သွားမယ်ဒီလိုပါပဲအဲ့တော့ကျွန်တော်တို့အချိန်ရနေကုန်းပိုင်းလေးရောက်ပါပြီအဲ့တော့အားလုံးလည်းလူလည်းကုန်ပြီလို့ကျွန်တော်ထင်ပါတယ်အဲ့တော့ဆရာအဓိကဆွေးနွေးသူဖြစ်တဲ့ဆရာညီပူလေးကိုပဲကျွန်တော်ပိတ်ဆုံးပေါ့ကျွန်တော်တို့လူတိုင်းမှာစိတ်ကူးရင်အိမ်မက်တွေရှိတယ်ပေါ့ဆရာရေကျွန်တော်မှလည်းကျွန်တော်စိတ်ကူးရင်အိမ်မက်ရှိတယ်အဲ့လိုပဲဆရာမှလည်းဆရာစိတ်ကူးရင်အိမ်မက်ရှိမယ်သမရမှာလည်းသမရစိတ်ကူးရင်ရှိတယ်။စာရေးဆရာမှာလည်းစာရေးဆရာစိတ်ကူးရှိတယ်။အဲ့တော့ဆရာစိတ်ကူးတွေကစာဖတ်တဲ့နိုင်ငံတော်ဆိုတာဘယ်လိုမျိုးလဲကျွန်တော်သိကြတယ်ဆရာ။စာဖတ်တဲ့နိုင်ငံတော်ပေါ့ဆရာရေ။ဆရာဝတ္ထုရေးဆရာလည်းဖြစ်တော်လေ။ဆရာစိတ်ကူးကြည့်ပါလား။စာဖတ်တဲ့နိုင်ငံတော်ဘယ်လိုမျိုးလဲ။ကျွန်တော်ကဒီအခန်းထဲရှိတဲ့ပြိဿတွေအားလုံးသူတို့လွယ်အိတ်ထဲမှာသူတို့ပိုက်ဆံအိတ်ထဲမှာသူတို့ဂျိုင်းကြားထဲမှာသူတို့ခါးကြားထဲမှာသူတို့ကျွတ်အိတ်ထဲမှာညီဘူးလေးဝတ္ထုစာအုပ်တွေညီဘူးလေးစာအုပ်တွေကိုယ်စီရှိတဲ့ပြဿနာမျိုးဖြစ်ချင်တယ်ဟုတ်ကဲ့ညီဘူးလေးဝတ္ထုစာအုပ်မဟုတ်တော့ညီဘူးလေးကဲ့သို့သောရာသရေးတဲ့လူဆိုဒီမို့စာကောင်းပေမွန်ကဗျာကောင်းတွေရေးတာဆရာဂျိုးစော့ဝတ္ထုဖြစ်ချင်းဖြစ်မဲ့ထွန်းသွေးအိမ်ရဲ့ကဗျာဖြစ်ချင်းဖြစ်မဲ့မင်းတိခါရဲ့ဝတ္ထုကဗျာတွေဖြစ်ချင်းဖြစ်မဲ့ရာသစာပေတွေခါးကြားထုတ်တဲ့ပြဿနာမျိုးဖြစ်စေချင်တာဒီလိုရနေပြီးတော့ဖြစ်နိုင်တော့တချောင်းလို့ပေါ့ဗျာဖြစ်နိုင်တော့တိုင်းသားတွေပေါ့အားလို့ပေါ့တပြည်လို့ပေါ့သူတို့ဘာသာနဲ့ရေးထားတဲ့စာတွေနော်သူတို့ဘာသာနဲ့ရေးထားတဲ့တချင်းတွေဝတ္ထုတွေပုံပြင်တွေဒါတွေနဲ့ပျော်မွေ့နေတဲ့ပြည်တော်စုကြီးတစ်ခုဖြစ်ချင်တာဗျာကျွန်တော်တို့အဲ့ခါကျအခုလိုအောက်တန်းတော့တမကြတော့အဲ့ချိန်ကျကျွန်တော်တို့ကပ္ပလည်းမှရင်ကော့တယ်မှတင်တယ်ပါဗျာအခုလိုကျွန်တော်တို့ခွဲခြားဆက်ဆံတာတွေမကြုံရတော့ဘူးကျွန်တော်တော့အကြီးအိမ်မက်မက်တာအကြီးစိတ်ကူးရင်ဟုတ်ကဲ့ပါဆရာကျေးဇူးတင်ပါတယ်အဲ့တော့ကျွန်တော်တကယ်တော့ဒုတိယပိုင်းနေရာကတ်တွန်းဆရာကိုမိတ်ဆက်ရမှာပါကျွန်တော်စိတ်မဆိုးပါနဲ့ဆရာစိုးတော်တာအဲ့တော့မိတ်ဆုံးကျွန်တော်တို့ကတ်တွန်းဆရာအလှည့်ဖြစ်ပါတယ်ကတ်တွန်းဆရာစိုးတော်တာကျွန်တော်တို့ဒီနေ့ဆွေးနွေးဝိုင်းကိုဘယ်လိုများပုံဖော်စိတ်ကူးရင်ထားလဲဆရာရဲ့စိတ်ကူးရင်စာဖတ်နိုင်ငံတော်ကြီးပြပါဦးကျွန်တော်စကားနဲ့တော့ပြောချင်ပါတယ်နော်ပြောပါကျွန်တော်ကတော့ဒီဆရာတို့နဲ့သဘောတူပါတယ်ဒီစာဖတ်တဲ့ပညာရှိတွေအုပ်ချုပ်တဲ့တိုင်းပြည်မှာနေချင်ပါတယ်အဲ့တော့ပညာရှိတွေအုပ်ချုပ်တဲ့တိုင်းပြည်ဆိုတော့လူငယ်တွေသာမကလူကြီးတွေပါစာဖတ်ပါလိမ့်မယ်နော်အဲ့တော့ကျွန်တော်အရေးထဲမှာသွားတရီရတယ်စာဖတ်နေသူကြီးကိုပေါ့နော်သွားတရီရမိတယ်ဒါပေမဲ့ဒီနေ့လူတွေရဲ့လက်တွေထဲမှာကကျွန်တော်တို့စာအုပ်စာ
mobile phone ni mesti dia kajar. Mobile singkat dia tu, tahu ngan cara begitu, dua lalu tu dia tu, biar puan malah. Dah lepas tu puan, tu kadang tu bongji biar balik. Di ni kadang ni ya, juli ya kau ni macam nak tengah puan, zero ya one mesti balik. Dah di sini kau nak makan lagi balik. Aduh, kebi non music ya, sama pakai lu sih, jono zero ni, ojo dek time biar balik ni puan, dek lu lagi tahu balik. Jadi tu mara siapa sura, elok, jenar lu, di ni, sabah cian nubian yang sura gangsen ni mandali, tak tu mah, pilau de, terbaik kerbi season tu, di mana, jenar lu, jenar apa me, cian ni lepas ni dari golong jadi tu mara, tayar suni bicara siang ni boleh yo, jenar lu siar yo, pilau mah, jangan jangan tu yo, siar siar mara yo, golong jadi tu mara, jenar lu terbaik season ye, tuce season ni de. Terbaik kerana season itu, jenaruh nauter dijengar atau nebiro malu bosi barai, nama demokrasi apa yang lain sahaja terbaik kerana season sebarai. Sama juga jenis jawab, jenaruh nebiro ni mana?